မမဒေနသံဗာရိထာသာသနာတော်နှစ်2563ကောဇာတက္ကရာ1382ခုနှစ်ဒုရလပြည့်ကျော်4ရက်ဖေဖော်ဝါရီလ12ရက်2020ပုရုနေ့ညချင်းချင်းခါဝဲရှင်ဝတိုင်းဒေသကြီးလိုင်မြို့နယ်ဒုက္ခ54လင်းမိသားစုအများကြီးတသမအချင်းမြောက်ဓမ္မပူဇာသဘင်ဒုက္ခလမ်းမိသားစုအဲ့ဒီဒုက္ခလမ်းမိသားစုအတွက်ဒုက္ခလိုခြင်းစိတ်ကိုပြင်းလို့တရားကောင်းစံလေးတခုပါရလဲဟုတ်တယ်အဲ့ဒါဒုက္ခလိုခြင်းတဲ့ပုဂ္ဂိုလ်တွေကသိအများကြီးရှာကြမလို့ပါဘူးစိတ်ကလေးပြင်းုံပါပဲဒါပေမဲ့အဲ့ဒီစိတ်ကလေးပြင်းဖို့ကလည်းတော်တော်ခက်တယ်အဲ့ဒီစိတ်မှာအနှောက်အယှက်လာပေးတဲ့အရာတွေလည်းတော်တော်များတော့အဲ့ဒီစိတ်မှာအနှောက်အယှက်လာပေးတဲ့အရာတွေပြင်ဖို့အတွက်ဒုက္ခဒုက္ခလမ်းဒုက္ခဆိုတော့ချမ်းသာတာပဲချမ်းသာတာလေအများအထံသမားနှစ်ယောက်ဓမ္မယုံပေါ်မှာရှင်ဘရင်တန်းခမ်းလှည့်လာတယ်ဆိုတော့အောက်မစင်းပဲနဲ့ထိုင်းနေရတော့ဘရင်ဆိုတာသိတယ်ဒါပေမဲ့ဘရင်လောင်းဝင်ကြီးတွေဝင်လေးတွေဘိုလ်ချုပ်တွေမြို့ဝင်တွေမြူစမ်းနေအများကြီးပေါ့အကျော်တော်တော်နဲ့မပြီးဘူးပေါ့လူကြီးလာတယ်ဆိုတော့အဲ့ဒါနဲ့ထန်းသမားတယောက်ကဆရာတော်ဆရာတော်ကြီးကပြောတာအဲ့ဘယင်ရဲ့အနေထားကိုကြည့်ပြီးတော့တကယ်ချင်းဟာတဲ့ငါလေးတဲ့ငါဘာစဉ်းစားနေလဲသိလားပြောပေါ့ငါအဲ့ဒီဘယင်ကြီးဖြစ်နေကွာတဲ့တည့်ရသေးပါတဲ့တည့်ရတယ်တည့်ရတယ်အဲ့ဒီရဇဒုက္ခရှင်ဖြင့်စီးစိမ်အဲ့ဒီမင်းစီးစိမ်ကိုခံစားပြီးတော့တည့်ရသေးပါကွာတဲ့အများကြီးမဟုတ်ဘူးငါအဲ့ဒီစီးစိမ်လေးကိုလိုချင်တယ်အဲ့ဒါငါစဉ်းစားနေတာအဲ့ဒီဘယင်နေရာမှာဥပါဒနာခန္ဓာပေါ့ဘယင်နေရာမှာသူရောက်သွားတယ်သူတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ဘယင်ဖြစ်တည့်ရတဲ့ကလေးအဲ့လိုမျိုးလေးသူနေကြည့်နေတယ်အဲ့ဒါဒီဘက်ကနောက်တစ်ယောက်ကအထံသမားတစ်ယောက်ကတကယ်ကြီးမင်းရောပါစဉ်းစားနေလေအဲဒီဘယင်ဖြစ်ရှင်တဲ့လူကဘယင်ခဏဖြစ်ရှင်တဲ့ပုဂ္ဂိုလ်ကဒီဘက်ကနောက်တစ်ယောက်ကိုမေးတော့ငါပါစဉ်းစားနေတယ်သိလားပြောငါအဲ့ဒီခွေးမသားမင်းနဲ့သွားစီခြင်းနေတာဟဲ့ဟဲ့လေဟောဘယ်လိုလဲဟာဘယင်ကို तू ကဘယောငါ့ဦးညာဘိုက်မကောင်းဘူးအိမ်နာတက်ရှင်နေတာတဲ့မိန်လားဒုက္ခမစင်းတော့မစင်းကြဘူးအိမ်နာတက်တယ်ဆိုမိန်လားဒုက္ခံဒီအတုစီဒုက္ခံလို့တက္ကရာများကတော့ဖွင့်ပါတယ်ဆိုအဲ့ဒါမိန်လားမိန်လားဆိုတာအဲ့ဒါပဲမိန်လားဒုက္ခမိန်လားဆိုတော့ခင်ဗျားတို့ပြောမိန်လားပါဠိကတော့မာယိလုံးဤတင်စံခာမိတို့မိလာကြီးဟတ်ထိုမိန်လားလို့သုံးတယ်မြန်မာစာပေကတော့မလုံးဤတင်လာလေးနှလုံးနဲ့မိန်လားလို့သုံးပါတယ်ကထားတော်ဒါတော့ငါ့ဒီဒီဘယင်မသွားတာဖြစ်ရောဘယင်ကရှိနေဝင်ကြီးတွေဝင်လေးတွေသူအိမ်တော့တက်တော့ထွက်လို့လည်းမရဘူးလေဘယင် TV ရကြွလာပြီဆိုအကုန်ရှောင်းစီရှားစီဆိုတော့အဲ့ဒီအိမ်နာတက်ချင်တဲ့ပုံကသူစိတ်မဝင်စားဘူးအိမ်နဲ့တက်ရှင်နေတဲ့အခါတကယ်အိမ်ငိုင်နေလို့ရှိရင်တအားအိမ်ရှင်နေတယ်မင်းရွှေဆွဲရွေးပြီးမျက်လုံးဖွင့်ဆိုမရဘူးမိဋ္ဌဒုက္ခအိမ်ရှင်နေတယ်တခါဆရာတို့ကတရားဝဲဗျာနိုင်ငံညာလည်းပြန်လာတယ်ခီးရနေတယ်ပန်းတယ်တရားဝဲနည်းဝေးတယ်ဝေးတယ်ပေါ့ဝေးတယ်ဆိုတော့ဆူမတောင်းကောင်းတာလည်းဆူတောင်းမိတယ်ပေါ့ပတ်စံတော့နဝကံမတော့များများရပါတယ်တချို့ရွာတယ်ဟိုတရားရွာတော့ဆိုအဲ့လိုပဲနေတခရင်တို့ကတော့ခုတော့နည်းနည်းရသွားပြီလူကထောင်ကနန်းလောက်ရှိတယ်တရားကိုစာရေးတိတ်ကတ်တယ်သိရကြည်ရဗျာကိုယ်ရှင်စဉ်းနဲ့စဉ်းစားကြည့်အဲဒီမှာခုနပြောလို့ဘာလဲဥငွေသီးနဲ့ဆရာတော်တကားလေးပါလို့ငွေသီးလို့တင်ထေးလို့ဆိုတယ်အဲဥငွေသီးတော်တင်ထေးမြေအောင်ရတယ်ဗျာအဲ့ဒါသူတို့ကအဲ1000ကျပ်ပါသူတခုပေါ့9000ကျပ်ပါစာရေးကဘာလို့ရှိရဆိုတော့ဥဝင်းဆိုတော့ဒီစာရေးကိုပဲ2000နည်းလောက်ရှိတယ်စာရေးနှစ်နာရီလောက်ကြာတယ်အဲ့ဒါအဲ့ဒီရောစိတ်တွေကဘာဆက်နေလဲလောလောဆယ်အခုဘာလုပ်ချင်တရားတော်ဟောတော့တာဝန်တော်တဲ့ဟိုဓမ္မတာဝန်ရဟောပြီးတော့ကောင်းမပစ်လှဲလိုက်ချင်တယ်တေရဒုက္ခအိပင်မန်းနေတယ်ဆုံးဘက်ကလည်းစာအဲဒီမှာလေးမွားလည်းဆင်တရားလည်းဆက်သွားဒီကနေ့တော့ဟိုဟိုနေ့တော့မှသွားတိုက်တန်လို့ဘာလို့တော့မှဒီလေးစိတ်မှလေးစိတ်ဆင်မယ်လေးနောက်ကြပြီလေလေးနောက်ကြပြီသွားမှခင်ရအောင်သွားမယ်ဝေးသွားမယ်6နာ4နာရီလောက်7နာရီလောက်လေးရင်4နာရီလောက်မှထွက်တယ်သွားပြီ
ဆိုအဲ့အဲ့ဒီပုံမှာတင်ငန်းယူခဲ့သွားတိုက်စီအဲ့မှာယူအဲ့မှာပွားအိနာတဲ့အိနာပန်းတဆန်တော်ဝင်လာအိနာနဲ့တခါတော့တွားတွေတိုက်ရင်းတွေပဲကိုကူပါကူလိုက်ပဲတောက်တောက်ပြီးဒေါက်ရှော့အဲ့ဒီကနေမောင်းပေါ့အဲ့လိုဆိုတော့တရားတော်ဟောပြီးသွားပြီရှင်းရှင်းပြောရင်တရားတော်ဟောပြီးသွားပြီဆိုရင်လှူတာမလှူတာခဏတာအဲ့ဒီကားပေါ်မှာတော့ဘုံနဲ့ပြက်လဲခြင်းတေယဒုက္ခလဲခြင်းနဲ့ချမ်းသာပတ္တဒုက္ခနဲ့စောင့်ခြင်းမိဒ္ဓဒုက္ခငိုက်မြေးခြင်းနဲ့အဲ့တော့စိတ်ထဲကဘာတွေးလိုက်လဲဆိုတော့အလူဝတ္ထုငွေနည်းနည်းရပါစေလို့စိတ်ဆူတောင်းပြေပါတယ်2000လောက်ရတယ်2000ဆိုအဲ့စာရေး2000လောက်အေးရောလူက3000လောက်တရားနာအဲ့ဒါစာရေးတွေတော့အခြေအနေတော့မကောင်းတော့အဲ့ကျဝင်းဆိုလည်းစိတ်မရှိတော့တော့ဆော့ဆပ်ဘူးလေးပတ်အိုးနဲ့အဲ့ဒီပတ်ပြောထိုးထွက်လိုက်တော့အဲ့အိမ်အကြောင်းရတော့ကိုယ့်ကိုစဉ်းစားကြည့်ရယ်စားရည်အများကြီးကိုခွင့်ချင်းဖြီးရမှာလေ5000ပါတယ်1000ပါတယ်1000ပါတယ်ပေါ့အဲ့လိုရွာတွေအဲ့လိုအကျင့်တွေရှိတယ်ဆိုတော့ကိုရောလည်းအဲ့ဒါနည်းနည်းလေးထိုင်းလို့တော့သွားလို့အဲ့လိုသိပိတ်သိပ်များတယ်4000 5000 1000လောက်တရားနာတယောက်စားရည်တိတ်ချင်းသင်ငန်းတဆိုချင်းသိရကြည့်ရယ်တခါတည်းပဲအဲ့ဒီသင်ငန်းတွေထားလိုက်ကြီးတဲ့ဘုံကြီးလှူလိုက်တော့မယူတော့ဘူးဆိုထပ်ပြီးအဲ့ဒီနေ့ဒီအဲ့သင်ငန်းတွေအကုန်လက်နဲ့ကြိုင်တာလူခံပြီးလူခံပြီးလူမင်းထားရလိုက်ပြီတဲလည်းမတော်တော်နိုင်ဘူးတော်ပြီအဲ့ဒါတဲလည်းမတော်အဲ့ဒီကုတီတပုံပုံနဲ့နောက်တစ်နှစ်လည်း rotate လုပ်နေမယူတော့ဘူးပြခန့်ကားတော်ပြည့်1000ပြည့်မယူတော့ဘူးတဲကနေအဲ့လိုထားကြလိုက်ဆက်ချမ်းသာဆိုတာအဲ့ဒါဟုတ်လဲကျင်နေတယ်နိုင်ကျင်နေတဲ့မိဒ္ဓဒုက္ခကုတီတက်ကျင်နေတဲ့မိလဒုက္ခဒုက္ခတွေအများကြီးဖြစ်သွားပြီအဲ့ဒါလည်းနည်းနည်းစီလိုက်မယ်ကာမဂုဏ်ချမ်းသာတွေရတဲ့ကာမတုခာအဲ့ဒီကာမတုခာတွေမှာဘာလေးပါလဲဘောကစီစိန်ရစ္ဆတုခာရှင်ပြင်းစီစိန်ဒိဗ္ဗတုခာနတ်စီစိန်အဲ့ဒါကာမဂုဏ်ဒီဘက်ချမ်းသာမှာကြံပြောလိုက်မယ်ဒုက္ခနှစ်မျိုးခွာလိုက်မယ်ဝဋ္ဌတုခာမေဝဝဋ္ဌတုခာမေဝဝဆင်းရဲတဲ့မှာရှိတဲ့ချမ်းသာတွေတန်းစီလိုက်စနေမောင်နဲ့အိမ်တော်ရဲ့ဒုက္ခတော့အိမ်တော်ရဲ့ဒုက္ခမပြေဝလိုက်တာလင်မယားအဆင်မပြေဘူးဟောသူကသူတို့ပြောတယ်ဆိုအဲ့ဒါကိုတလုံးနဲ့ပြောတယ်စီးစိန်အချမ်းရံအကြောစောအကုန်လုံးကကြီးချကမာယီမကာမလိုချင်တာတွေပြည့်စုံတယ်အာနာရမယ်ရွှေငွေအကုန်ပေါင်းလိုက်ပြီအဲ့ဒါကာမဒုက္ခလို့တလုံးနဲ့အဲ့ဒီကာမဒုက္ခကဖျားထွက်လိုက်တယ်ဘုရားရစ္ဆဒုက္ခဘယင့်စီးစိန်မင်းစီးစိန်ပြီးတော့မှမိန်လဒုက္ခမိဒ္ဓဒုက္ခနော်တေယဒုက္ခအိတ်တဲ့အိမ်ငယ်အဲ့ရတဲ့ချမ်းသာတော့ကောင်းတာပဲပတ္တဒုက္ခအဲ့ဒါနော်မဆောညောင်တော့ကပြန်လာနေဒီပေါ့နေဒီသွားဆိုတော့ကျောင်းအဲ့ကျောင်းကိုတစ်ချက်လောက်မှရောက်ကျောင်းဆိုတော့ဟိုနေကိုပါလေအဲကပိုင်လိုဟာမျိုးသွားတယ်ဆိုအဝေးတယ်ပေါ့မန်းလေးနဲ့တော့မပြောနဲ့မုံရံနဲ့တော့တော်တော်ဝေးတယ်လမ်းလည်းဆိုးဆိုတော့ဒီမြန်မာဒီကနေရန်ကုန်ကနေပြီးတော့၄နာရီထား၅နာရီပဲဘူတာရောက်ဟောလေလင်းဝင်းရောက်6နာရီထား6နာရီလင်းစီးစီရောအဲ့ဒါကပိုင်းကများတနေ့လုံးလေအဲ့ဒီကနေမန်းလေးမန်းလေးနဲ့မုံရနဲ့အဲ့ဒီပါသွားဒီမှာလည်းတရားဝတ်တော်ရှိတယ်မြင်ချင်းချင်းပြန်လာပြန်လာဆိုတော့ညုံတော့ဝေးသွားမယ်အဲ့ဆိုတော့နှစ်နာရီလောက်မှမုံရရောက်တယ်ဒါတော့ဟိုတယ်မတင်းနေတော့တွေ့တဲ့အိမ်ဝင်ချင်းပဲဟောဆိုအဲ့ဒီအိမ်ရလိုက်ပို့မှာဆိုတော့ကားပို့တဲ့လူလေစဉ်းစားရည်လေးစိတ်လည်းကြိုခိုင်းသေးတယ်သူများစီးပွားရေးလူမှုရေးရှိတယ်ပြီးတော့တညာလုံးမောင်းတာတဲ့နောက်တစ်နေ့ထပ်ပြီးမောင်းဒီကောင်ကားမောင်းတာပြတ်တက်တာသူတင်းမြက်ကားရစီချိန်ချိန်တော့သူများအိမ်သွားချိန်ဆက်နှစ်ချက်တော့အိမ်ရောက်၄နာရီပြန်တာ၂နာရီချိန်ဆိုတော့အိတ်ချင်တယ်သူကအဲ့တော့အိတ်ချင်တော့ဘာလို့လဲစားလေတရားလေဟောအောင်မယ်ညောင်းလုံးလည်းသွားအောင်မယ်ကားလေးဝေါ်နဲ့လှင့်တယ်ဘုံဆိုအိတ်လေဘာတည်ပြီးသွားတိတ်ရတာရှိတယ်ခင်ဗျားတို့မသိဟောလမ်းဆန်းတော့ဆယ်တော့ဝါလာဝါတော့မျက်နှာကြီးဖောင်းကားတယ်တည်တယ်မလေးဒီရနေသွားလိုင်းသားထွက်လိုက်တည်းကဘလောက်မှရောက်တောင်းဆယ်ရော့ရှိရနှစ်ပါးပြက်သွားတယ်ဒီက၄နိုင်လောက်ကထွက်တာခါတိုင်းဆိုတော့6နိုင်လောက်ထွက်တာပေါ့7နိုင်တရားဝဲဆိုတော့တနာရီပဲမောင်းတာ9နိုင်တော့မရောက်ဘူးတဲ့အညာလာတော့ဘုန်းကြီးတွေအထားမသိတော့ထန်းတပင်နာတွေလမ်းပိတ်တော့လေနောက်ဆိုညောင်တုံးနာတွေလမ်းပိတ်အဲ့ဒီနေ့တော့ကန်ကောင်းပြီးတော့နှစ်ရက်လုံးကန်ကောင်းနှစ်ညသွားတာပေါ့နှစ်ရက်လုံးပဲအချိန်မီရောက်သွားတာပေါ့နော်6နိုင်ခွဲ9နိုင်ရောက်သွားတယ်မပိတ်ဘူးပေါ့ဘီအစိမ့်နဲ့တွေ့သွားတယ်ပေးဒီခင်ဗျားတို့လည်းမြေတားပို့ကြဗျာလို့အဲ့မှာ2နာရီလောက်လမ်းမှာကြည့်နေကိုချစ်ဒီဘက်ကကားဝန်ထောင်ချင်းနေတယ်ဆိုတော့ပေးလေးပါဒီပထန်းလေးသိမ့်အများလုပ်ဆရာမလို့ပါပထန်းလေးပါလေးရုပ်ခုံတွေရုပ်ဒုံးစုစိုက်ကျိုးလာပြီးသွားပြီအဲ့ဒီတေရဒုက္ခဩဒါအဲ့တဲ့ချမ်းသာပဲတေရဒုက္ခစောင်းလိုက်တဲ့ပတ္တဒုက္ခဒါကြောင့်ကောင်းအင်းရှိပါကားရှိမှာငိုက်နေတဲ့မိဒ္ဓဒုက္ခအဲအကုန်လုံးဒုက္ခတွေအဲ့ဒီဒုက္ခတွေအကုန်လုံးဒီဝတ္တဝတ်ဆင်းရဲတဲ့မှာလည်းရှိတယ်ဇာနဒုက္ခ
Vibhadana dukha, mega dukha, phala dukha, nirvana dukha. That's how we say it. What do we say? San chanda. What do we say? Vibhadana chanda. Me chanda. Phu chanda. Nirvana chanda. What's that? Every dukha is not the same. What do we know? San chanda, so that Chancy with that day, we are ready again near Romali. Come as an anurana, come ago new Lujane Hari. Piavara, never not do that again, it open. You were not so pace with her. Come ago new Lujane Sanari, yay, do that. Your Wizigiza, Dandaya, Tina Mida, Naimida, Odeza Gogoza. แต่เสียกูจะโน้ตว่าอะไรกูรู้ตัวก่อนเนี่ยพลาวอีพีเอพีมันง่ายแต่กูอะไรกูว่าหรอพลาวเจ้าตัวเปียบูเลนว่าไม่ใช่อ่ะมันง่ายแต่กูอะไรมาก่อนมาอีไงกูรู้เนเนรีมันง่ายแต่กูสุดเลยกูเนเนรีเอเอเนี่ยอาซาเอเนเนรีไม่ได้ถ้าจะมาเองโอ้ชีวิตทำไมเนเนรีส่วนเนเนรีปูซาล่ะเลยโอ้เอเชน่ะยังนั่นน่าเอเดียวเอวอร์ Malay masalah dengan senarai ini, macam tu biasa saja. Yang unda, awda, orang yang ni nasi, ni ada ni berumah mana ini, biasa tu guna, biasa lagi guna. Bukan kami awam mana ini juga, senarai. Masa tu tanah dekat rumah, dulu ayam la laji. Lain ayam turut turut, senarai lama ni lagi de, hatu dia aku makan ni orang ngan ayam, lain ayam biasa. Biasa show, biasa show lah, biasa lama show ni. Yang unda ni yang ngapian ni, awda ni ya, orang yang macam tu dia, kemakan. Masuhin tanah dekat lama show tu, dia yang orang dia juga. Lama papi ayah ni tu, orang dia lama papi ayah ni. Kau dia melayan aku biar melayan tu alai dia. Cepat macam mana aku, sahku kau, eh orang dia ramu orang sahku pada orang, kau tu lecak tasan cek, elok elok dia, iyo, aku kong show tu melayan, lama papi, ha, yang orang dia ngapio, aku tadi, pilih ni, elok pilih ni, aku pilih dia, elok pilih lah. Di mana yang orang lain biro, pengin lain biro, si hari jauh ni, kucing ni, nengen jauh, gawat jauh, jauh ni, berumah lama kan? Orang mana ni jauh tu? Senar tu, orang jauh mah, sewalan lekan ni, ngawal lekan, sate ni ni buku, me me te te, juga cawan, suji ni buku sendiri, juga cawan ume, ngaya ume, lah ume, aje macam mana? Kuri kuri, aku bawa ni jemini biar, cai ni juga biar ni, seni ni kongsi, beni ni beri jauh, aku tuan seni sih, alu tuan, bukan sarat tu orang kuar, mejiru sari aku ni. Saro tore, zari bea le, orang la yang macam, lemak kamu, piangkan ni dah, piangkan ni dah, macam ni ada, nampak ya, cakap ni meri ni sejauh tu, yang macam tu piangkan ni dah, kini jadi macam ni, ni dah macam, ada usang itu lor, kuku ni dah, ni meri ni sejauh, ada usang itu lor, kuku ni lor, tu jauh macam baru lahir dah, cakap dah, tiba dia, pada muka meri ni, ada sauji, cinyu lor, ada sauji, cinyu lor, ada biola. Eh, orang mah, melayu bukan ya? Yang kau mah mulu, yang kau nak cakap lembak kan yang kau, iyo, dia. Melayu jadi cawan isoh, yang kau buat cawan isoh, melayu. Lembak kan? Aku saya kau, kau rumah dia lu. Adik kau ni ada dia tu, yang kau mah ada rulan dia, tu jadi lekan aku, poin melayu. Eh, mana? Kampian tu orang, hey, di bawah lo. Jadi sah, kau nunggu ni, ngah papi dah macam piala orang kau tu cah, emak cah, emak, saya ke arah. Tahun jadi bukan siang lagi, papi dah macam piala. Turut pada sahul, aku ngah papi dah pihak sahul, nama ni jira, biasa dong cakap dia, semi pada, tenar dong semi pada. Terane pada rejen, aku, kisah pada tiga, terane pada re, so tinju ne pada re, pepoin pepoin jira, aku tansi biro, dia ni alu perahu pionai, pinggul, cakap dulu mana sih, sih ni, gula gula sih ni, cak, lah alu cakap dia, gula sih ni, lah orang kuat, alu lor, yang kong suri biro, ni ilu suri biro, TV juga mempihin hai dia, aku bersih, sajian ni mana. Oh, siapa itu mengalah si tua? Juta abiloh bo, kawaii siapa si tua lagi? Satu apa yang dia? Hei, tiup ini suja lagi apa? Lag roja jangan. Orang ini kena garo, tiup mana dia ada saya kau wenai bo, kau wenai ni kena, kau wenai ni dia, papa uong ni, top terting awie, tapi papa uong, papa uong ini ni mana sih ni? Kau ini dia uong si tua lo. Doctor Chen, Doctor Chen yang sura, asal ini cawang tu, cai pun TV juga cawang, TV juga siaran, udah mengalah, sahaja bintuan pihak, bila
တီရခံလေးချက်ဘာရန်အောင်မိမိလေဘာရန်အောင်တေဦးဖျားကိုလေတဲ့ဘာရန်အောင်မနဲ့သွားစာချက်ပြီးသွားပြန်လာအဲ့ဆရာတော်ဥဒ္ဓမင်္ဂလာတပည့်တော်ဆရာတော်တေချာဓာတ်ထောင်ပေးတယ်ကိုရတယ်တော့ပေါ့ဇာမင်းနဲ့ဆက်လင်းကရှင်းမယ်အဲ့လိုပေါ့အဲ့ဒါတပည့်တော်ဒီနေ့ချက်လာခဲ့တဲ့စာဖျားလို့18ရွယ်လောက်ရတယ်တရက်ကိုအခုမေးကြည့်တော့ဟောဆရာတော်တာဂေရဆရာတော်လေသူ12မျက်12မျက်နာပဲချက်တာလေဆာမျက်နာ30ကျော်တရက်ထဲချက်တာဆိုတော့ဝီနီဝီနီစာအုပ်ဒီဆာမျက်နာ400ရှိတယ်ဆိုရင်ဒါဆိုတစ်လချင်းကုန်ပြီရောဒီစာအုပ်တစ်လချင်းကုန်ပြီလေဆက်ရဆိုတော့အဲ့လိုမျိုးမခံရင်စိတ်နဲ့ကြည်ရတယ်ခုနကတော့ဒုက္ခလို့ဆိုရတယ်ပတ်သက်လို့အဲ့တော့တရားချင်းတရားဆိုလဲတရားလို့အမြင်ရပြီဆိုရင်ရေးသမျှဘုံရင်စာအုပ်အကုန်ဝယ်တော့အကုန်ဝယ်ဒီနေ့အကုန်ရှိတယ်အကုန်ရှိဆရာကြီးဦးမြင့်ဆွေဆိုတာလန်နဦးမြင့်ဆွေဒါ तू อ่ะ तू อ่ะတကယ်သရမပါဠိသရမအလုံးကျွမ်းကျင်တယ်တကြမ်းချင်း तू อ่ะပြောတာအဲဘယ်ချမ်းဘယ်ချမ်းပေါ့သရချမ်းမ100လောက်ပြောတာ50ကျော်လောက်မှာအဲ့ဆရာရက်သွားတယ်ဆရာတော့ဆရာတော့ဆရာကြီးတရားဆရာကြီးခင်ဗျားတို့100ရှိပါလေ100 100ထုတ်ပြောလိုက်ဟာအီးဟုတ်တော့အဲ့ဒါရှင်မြားဟိုဘကြာကန်ဆရာတော့ရူပဝတိပကသနိပြီးတော့ဆရာတော်ဦးရန်ကုန်တိုးကြောင်ကြီးတဲ့ကာတန်တဦးအောင်နေမရရသေးဘူးခင်ဗျာလို့အဲ့လိုစီအောင်ပြောတာကာတန်ဒီနေ့စောင်းမရောက်ရင်မရရသေးဘူးတိုးကြောင်ကြီးနဲ့တိုးကြောင်ကြီးဆရာတော်ဦးရန်ကုန်ကြီးဆိုကာတန်တဦးအောင်အဲ့လိုဆိုတော့အဲ့လိုမျိုးထီအောင်ရွရွချွန်ချွန်နဲ့လှုပ်တော့နည်းနည်းဒီပိန်သွားတာပေါ့လို့အကောင်လေးမန်းလေးသွားတော့ဖြူဖူးချော်ချော်လေးရန်ကုန်နဲ့ပြန်လာပြီးပိန်ပြီးသဘင်နေမှာဘာမှမရှိတော့အမေရဆိုတနာပခန့်စိတ်နဲ့လှုပ်လိုက်ဆိုမန်းလေးသွားတော့ရိုက်တဲ့ဓာတ်ပုံလေးဒီနေ့ဒီရှိတယ်သဘင်ကိုမဲနဲ့နေတာမင်းလည်းပြန်လာမရှိတော့မသိဘူးစာချက်တယ်ဒီလိုချက်ရတယ်အခုလိုစားကောင်းတောင်ချက်တာပေါ့မေမျိုးနဲ့မန္တလေးနဲ့ကတ်နေတယ်တခါမရောက်ဘူးမန္တလေးတောင်ကြီးမရောက်ဘူးရုပ်ရှင်ရောမရောက်ဘူးအဲ့လိုသွားတယ်မေအိမ်ဘယ်သူမှမသွားဘူးအခုကိုယ်တော်တွေကမေးလိုက်ရင်ဟိုဆရာတော်ရှင်မအခုချက်ဝိုင်းရင်မေးလိုက်ဆရာတော်ကသူ့လောက်မစုံဘူးအခုတနေ့ကဖူးကြီးဆိုတဲ့ယောက်တရားတော်သူကသိတယ်အဲ့တော့ဘယ်ကြောင်ရှိတယ်သူကသိအဲ့မင်္ဂလာရမနင်းနင်းနင်းသိတာနင်းနင်းအဲ့ဒီမလားဦးဝိုင်းရင်မေးတာပြောဦးစင်းလို့ဦးစင်းတကဘာလုံးပတ်နေလားမသိဘူးဟုတ်ပါရဲ့မင်းတွေ့တယ်မင်းအဲ့ဒီဖူးကြီးဆိုတော့သူကငါတော်မှဘယ်နေရမောင်းလဲသူကသိတယ်အဲ့ကျောင်းတော်မင်္ဂလာရမှကျောင်းတော်ရှိတယ်အဲ့ကျောင်းတော်ဆရာတော်တက်ရမယ်သူမသိတဲ့နေရာကိုမရှိအပီးရောတို့မသိဘူးမဟာရမစရိယပြီးတော့မှဒကာဓမ္မတွေလာခေါ်တယ်ဥသိမ်းဖေကမင်းမလိုက်ဘူးစောင့်ဝတ်ကြံကုတ်တော်ချက်ချက်မြင်မြင်ပြီးသွားအောင်လို့သုံးနှစ်လောက်နေပြီးသွားတယ်အေးရောအဲ့ဒီကြမ်းမှသွားကြင်သွားတယ်အခုကိုတော်လေးတွေကကြိုက်သေးလို့မသွားပါဘူးမန္တလေးတောင်ကျင်တော့မတက်ဘူးဒီလိုသွားတယ်အဲ့တော့အခုကြတော့လေတရားဟောဆိုတခါကြီးလေငိုက်တဲ့ဒုက္ခချမ်းသာလေမငိုက်တော့မငိုက်တတ်တော့လေလေးမောဆိုလေးမြန်မောဆိုရင်ပေလေးရောပြီးတဏှာကြီးတော့တော်တော်ရတာရှိတာပဲအခုမှမိဒ္ဓဒုက္ခပေါ်မြင်ဗါတယ်လေပေါ်မြင်ငိုက်ဘူးလားငိုက်တဲ့ရတာတွေ့ဘူးလားဟမ်ဦးဦးမေမိဒ္ဓဒုက္ခငိုက်ပြီးတဲ့ချမ်းသာရဘူးလားဟမ်ကျေကျေပြောသားမှာခမရဟမ်ခဏခဏလားအေးပြက်အမဘာဘာလို့အေးပြက်ဘာမှမလုပ်တဲ့အေးလားပြက်ဒုက္ခကြည့်တယ်နော်အဲ့ဒါခုနကတော့ငါနတ်စည်းစိမ်လူစည်းစိမ်မနုဿကဒုက္ခတော်လူတို့ရတဲ့စည်းစိမ်ချမ်းသာတဲ့ဒိဗ္ဗဒုက္ခံဟောလာပြီလူစည်းစိမ်ဆိုကုန်သွားပြီဝင်ကြီးတွေဝင်လေးတွေဘိုလ်ချုပ်တွေသမ္မတတွေတထေးတွေဘယင်တွေအကုန်ပါသွားပြီစัจကျဝရမင်းရောင်ပါတယ်ဦးငွေမာနုသကဒုက္ခတော်လူတို့ခံစားရတဲ့ချမ်းသာတဲ့ဒိဗ္ဗဒုက္ခံနတ်တို့ခံစားရတဲ့ချမ်းသာကသာလွန်တယ်မှတ်ကဲ့နော်သာလွန်မှတ်ကဲ့နော်မှတ်ကဲ့လူချမ်းသာတဲ့နတ်ချမ်းသာဒိဗ္ဗဒုက္ခတော်နတ်ပြည်နတ်ရွာစတုမာရတာရင်းသာယာမတုတိတာနေမာရီပရနိမိတာဝဒဝတိနတ်ပြည်6တပ်မှာခံစားရတဲ့စီစဉ်ချင်းသားတဲ့ဇာနတုခံဇန်ချမ်းသားကသာပါကြီးမှတ်ခဲ့ဇာနတုခတော်ဇန်ချမ်းသားတဲ့ဝိပဿနာတုခံဝိပဿနာရှုလဲရတဲ့ချမ်းသားကသာလွန်ပါကြီးမှတ်ခဲ့ဝိပဿနာတုခတော်ဝိပဿနာချမ်းသားတဲ့အဲဒီဝိပဿနာဘမဆုံးလဲမဲ့မှာဆုံးလဲဝိပဿနာရှုလဲမဲ့ကြရင်ပြီးသွားပြီလက်ရှုစရာမလိုတော့ဒီဖြစ်ပြက်ပဲရှုရှုဥရေပဲညာဘင်ကညာဘယညာအကုန်သွားလဲအနုလောမညာဂုရဘူးညာဂုရဘူးလည်းပြီးရမက်ကြရင်ပြီးသွားပြီလေဝိပဿနာတို့ရဲ့အဆုံးဒီမက်နည်းနည်းတော့ကောင်းတော့မကောင်းဘောဒီလိုပဲပြောရမှာပဲနော်ပြောရမှာဆိုတာကအစားလေးတွေစားတယ်ဒီဘက်ဖြတ်သွားနေတာပဲ
Awe kali ni buat dia agam. Oh, di mana mainland mudi, di mana macam tu. Mudi, unik pun ni jalan. Tukar di sini walau ada macam mana pun, pun bawa demi. Boleh tu. Ni aja ini kasau mai tu. Alu ini beri aja. Eri mah kawan si ya cawan tu. Dia saya mah rata yang ni tukar. Orang no. Awe kali tu. Macam lor, kurang mah. Kasihan orang yang jauh ni lagi dari tehu lagi badi dia. Satu guna mas kasihan sama Roger Ferraga, Roland Garros boh. Jadi kalau tu show no show luar tu menaik luar, orang itu juga pergi show luar. Tapi di show ni show ni ada, eri ni ada tuat, mana selang ni ada. Ini jauh ni ada, selang tu mati ada. Paman masih otot tehu, kuru aja orang ni tiri dia boh, kong tiri boh, kuru saya kah share, terus dia cisa jiri ni ada, ni ni ada dia. Ani eri saya mana itu. Kuna mah, mana sih naya ni, ni sih naya itu. Roger Ferrer, ini dia cionya tu. Piatu tu, tak suka macam siapa. So, awak zaman ni elu, ni nengenya dah terus mainan villa cionya ini, ni uat hega piang luar. You tu mesti jadi LV or loose pada. Oh, at hega mana ramah paspor piara, PC di share. Oh, duit awak macam terlalu mayau ni, LV 8 loose pada. Oh, Hamas, tadi beyond. So Hamas dalam tu, tu la tunggang orang sih me, tinggi aja lah pihon. Tapi Hamas dalam webu tu aku, nampak tunggang ni, kepasan sih me tu bisu tunggu biasa nak. Ada webu tu aku, tu ni lah nanti dia chat bisu tu aku, tu la nak tunggu nanti keluar wayam. So bahaya tu, tu la ngah tunggu orang koma, itu dalam yang curah bu. Tapi pasal macam ni kan, lulu tua bu, tak sih ni. Tapi lulusan ni uji lagi dah ni. So warmak tu, sekos kuru, api tu cici tu ni, okay. So banana, so mesi, ane cie wal, ziri ni dia lah. So blooming di bawah walai deh, sangat yang ngaji lau sih ni. Blooming di walai, hamas ngaji lau bersih wal, mesti kau, pi kau ni. So kau ni tu kuji walai deh ni, eri kau ni mah dup cie kau sih, kau ni bersih, ane tu setong tetang, tola setong tetang ni, oh, aw mesti kau, so bersih di. Tanji ni lah, seorang mak, oh, pecing tu alat alat tanji ya, metak tebe ya, ni dia tu memari cew, yaujah uang uang zaniya dahulu jenis uang tu, eh yaujah di, ni bisi ya udah tu syah kuyarom, yudah dahulu yang ya me, mayumah dahulu pido me, seorang, warga tukar, di uang kiri webu dua, di ekiri webu dua, ni aji, pisah lah, pisah lah, mana aja me. Kan siut dua, pisah leh. Hari pernah dia jauh dua, jadi song leh. Swajut dua, atau sayi wuyi ni tauji dua. Hari pisah leh. Tapi di hari mana penjaga asamnya di ina masuk leh. Belak sa kong kong dulu lah. Osara patawa gelar penjaga. Membelak we kong na iku wengong tanya awang magari gua maro. Iku wengong tanya awang magong yumwe mesenji di. มาตีเล็บปุ๊บตีเล็บปุ๊บเช่นสุดยอดประกาศสุดยอดจอโลเจงนั่นเจงนั่นติ้งชูซาตงอยู่เลยอีกูวิ่งงงเตียงอ่างกับมะกงยงบัวมะเซนเจอรี่ไม่น่าตุกข์สมัยนั้นที่ตุกข์นั่นก็ตัวอะไรเด็กไอ้เนี่ยโทรเลยที่อันนี้เจอรี่โทรเลยร้องเสียงเราตุกข์ทำอะไรลูกเสียงเราเอ็กกูรีกูตุกข์ทำอะไรตั้งเสียงกันเสียงเราพี่เลยไม่น่าตุกข์เลยเราเช็ดตัวแต่ถ้าตัวมาตัวเสียงเราจะปูสู้เราไปเคลียร์เราไม่ใช่ไหมมารีนั่นเนี่ยทำมันเนี่ยไฟมันเน
raw raw ni pihat lah. Kau ni dekong sant ada, u kau ni dekong sant. Ina tercari raw. Hama masalah ni, wenau sihir masalah ni. Kau tiari China, tiari di kiri cuma. Udi dia lagi pula nazar. Di sotun lah ini. Kau yang mungkin ada. Cara raw raw aku orang kata, piao du piao jadang. Apa le? Aku lagi kulit aja. Ha, ni mana tu kat sini? Siapa mesir aku biasa, macam kau ni kau malah kata tu. Nampak ni pun pun yang ramu, sulit tu. So nazar. So dua lo. So industry also optional. So partially optional. Pihak dia, bukan yang payah tu. Tu jom piao lah jangan ni, siapa ni piao lah. Angkat tapi, upaya jadi orang kurang macam ni. Kalau jangan ni ada ni, so dah cancel. Tu dulu piao macam ni, jangan ni lah. Tu siapa ni piao lah. So ni ni ni. So aku orang macam partially optional pihak ni dia, tak. So industry partially optional pihak, by upaya totally payah.
Oh, ini duka, mana duka? Oh, ramai mana duka? Weh, ini ada apa lagi? Tahu ye? Saramya sari, oh sarapa dawa mari, sone. Wedamya ayari di, betul wina tiri, awon tiri, tiri on tiri, wayon tiri. Ini tiri dia ayari di, kau nu puta yomai, mika di lene di, lene ni pu yomai. Siapa yang fine ni apa yone? So mika di ni lari di ni, lekari ni tarik on tarik upolai dar. Ni lai di. Dari pilih lagi, mak tiada ni make oh ni cakap malu sih tu make pilih tu, ni make ni ni apa, ni pilih lagi tu boleh, Omar na, Sarah na, Pono ni dah ber, pilih ni aku biar jemina dengar biar jauh dah, di cakap malu biar tua dah ber, mak dah Omar mak, dah soi zaman ni pilih ni sesu tu yang cakap dia ni pilih lah, mana, kan pilih lah bapa, lalu, kalau ni kong pilih semua, semua dia malu awak, semua pilih dia mana uang ni, no, elu ni ni di kena ti lah. Awi no, cara dia kan apa ke? Nampi gue ini ika damami damalu badami yang iu abawi dan aboli kadang. Adewi dan abawi dan aboli kadang. Duka diwang odi jadi dan bi gue sedang parido. Agamanya piang piang malu piore, mabiang makamu, seka piang piang. Yaudah ini piang apa kurulum juga. Sebenar sebenar cuma ni orang lupa. Tuasa ini. Cukup tipian, sehingga usia ro sehingga kami lah sehingga suri lah ni rumah tiuli, betul pihon yang malu uli, sehingga ro, unem apa ya, pihon ni ada jauh kerja ro, naya, ngasih tahu yang lau, sehingga ro le nak kerja ro, naya ngasih tahu yang lau, alam tak naik lah, tapi sehingga ro terus coba meno, Korea menari dia coba men, tu tu demisiri kau macam tu, rumah ngau lapen macam tu, macam tu lah uli. Kau show kau, eh, mah bong di ni register ni, pas boleh kau piang, tapi sih mahu doh kita, alau piang mama, alau piang naik, tak suki, nak kau ni lima, pali pime, ni kau muri lima, so tunggu alau soin, dia awal sih ambil bukan, time ciri ni, ni tu cuit doa alau, tapi sih jom mahu doh, jadi alau, esemnya tapi sih jom mahu doh no, tu time ni apa, ini mah, time ni apa, tapi sebab ni macam ni, gua time lah mili apa, kami awal balu sih lah mili apa. Tangan Korea atau China itu tangan itu tipu orang. Tangan Korea nak orang, mana nak lapian? Berapa kau nasi? Berapa nak tangan kau mai? Aku ciri tapi dia, tapi dia pihon malu sih. No beragama macam ini siapa tu dia muda? Dia ahoy ya muda. Oh dia, ugu tu dia demi dia apa ni? Aku ayah dua bayar itu tipu orang mai ada. Atau yang nama biang mau jual biang mana? Lupa dia ada. Bahasa macam siapa tuan? Lupa aku kau tuan mai. Tiada. Mee ugu dah nak dia lupa ni pihon dia lupa lah mai. Pasti semua tiada. Di sini dia mian hari itu lalu, di lalu lipat lah. Ah, pemain biar kau ni gurong gua dia, yo cuma jaya mana bau. Nen nasi lap piang mana ni? Besar ni, besar ni. Cuma aku dah baca di sini ada kau ni mian hari suah apa lagi? Mesti. Ada lidu orang makan ni, lidu. Lain ciri take dia mah. Belu dia kau mah. Dia dukan aku mah scan awak macam ni. Kau ni scan suah apa lagi? Kuah apa lagi? Mian hari bami silo. Long ni lah, weh kawaga. Ini sudah di lah. Kau nak jadi siapa ni? Chorong ni, this di lah ni. Tiada tiada upah try itu ada. Tuh bila lah. Belum chorong. Macam jenis mana yang pihul orang ni? So ada ni ya. Guna jual. Betul ini utlang lagi dah. Aba tiada wayo. Ada dajili wani u. Kena pompi thara. Eh, lupa ya. Tiada lupa. No, okay. Ado. Begitu je nara. Nampaknya sih, ini yang ikan dalam itu, nada dalam itu dalam ini. Jadi yang dalam itu, memiung kuat, belu dia le. Aba wujud, mabuar ada, adik wujud, mabuar ada. Abu lihat dan cima yang ada, malu ada, balas sekian. Ada sekian itu, mabuar ada, mabuar ada. Bahawa nane, macam mana ada sekian? Doa diwan, siapa yang kuat, sahli mer. Bahawa dia mabuar ada, tewi dia mabuar ada. Boleh kata, cuma mian tu, adik sekeliru licin train lu tanya. Tukar ini wan chana aku sama lagi mer. Enak lagi tu cibi tu menjadi syaroga. Tukar lu jen segu pin lu. Dia kau ni tu aku pilih. Baru le? Ah, tukar lu jen segu pin. Tapi yang kau ni, adik segu pin bodoh tu lantas siapa kau ni sih? Enak balik lu seto kila ngamu sih. Sito wini benda ngamu sih, nak usah aku. Sito kila, so wide neck and the heart. Sito wini benda, shakal and the heart. Sike letih bo, shakal so letih. So wide neck so kalau,
ဟိုအတားအစီကြီးပေါ့ခိလဝိနိဗ္ဗာန်အဲ့ဒါဒီစေတောခိလဆိုတာဘာတွေလဲလို့မေးစရာရှိပါတယ်တတ္တရိကင်္ဂတိဝိဇိကိစတိနာသဝိနိစတိနာပဒန္တနာသံပဒန္တိတိဟောမြတ်စွာဘုရားအပေါ်မှာယုံမာတယ်မဆုံးပြတ်နိုင်ဘူးဖခင်ဟောတဲ့တရားတွေမှန်မှန်မှန်ပါမလားဒါဖခင်အစ်စ်ပဲလားလို့မဆုံးပြတ်နိုင်မဆုံးပြတ်နိုင်တော့မကြည်ညိုတန်တရားဖြစ်တဲ့ဆိုတရားတရားနဲ့ယုံကြည်မှုနဲ့တော့ကိုယ့်ချစ်သူပေါ်မှာကိုယ့်ဇနီးပေါ်မှာကိုယ့်ခင်ပေါ်မှာတန်တရားရှိလျက်ယုံကြည်မှုနဲ့တော့ကိုယ့်မိဘပေါ်မှာကိုယ့်ဆရာတော်မှာဒါဒီနေ့နိုင်ငံဒါပဲလေနိုင်ငံတော်အစိုးရအနေနဲ့တော်တွင်းရတယုံကြည်မှုတိဆောက်လို့မရဘူးတော့ဆိုတော့တန်တရားရှိလိုက်တာနဲ့ယုံကြည်မှုတိဆောက်လို့မရတော့ယုံကြည်မှုတိဆောက်လို့မရရင်မငြင်းကြတော့ဘူးလေပြီးပါပြီကဘာဒီကတကဘာလုံးပဲလေတခုနဲ့တခုနဲ့ဒီကဘာမကြမထမိကြတဲ့ဝင်နေတဲ့ဆွေနှံကဆိုကစကုနာဘငါတို့ငယ်ငယ်စတင်ခဲ့ရှင်ဖိန်းစကော့တလန်ကဘုရားကအိုင်ယာလန်ဘီချ်ဆိုကယုံကြည်မှုတိဆောက်လို့မရအောင်အစ္စရေးနဲ့အာရဗ်တွေနဲ့ယုံကြည်မှုတိဆောက်လို့မရအောင်တိဆောက်လို့တန်တရားဖြစ်နေတဲ့တရားတရားမရှိတော့ဘူးပါဠိဗိဒကစာပေမှာလည်းတတ်ထေတတ်ထရိမြတ်စွာဘုရားပေါ်နဲ့ကင်ခတိယုံမာတယ်ဆိုရနဲ့နာပတိရတိတံပတိရတိမကြည်ယူတော့ဘူးတန်တရားလေးဖြစ်သွားတယ်အဲ့ဒီတန်တရားဖြစ်လိုက်တဲ့နဲ့မဆုံးပြတ်နိုင်တော့ဘူးဒါက this is a good or bad this is a right or wrong so we can do this decision to decision မလုပ်နိုင် decision မချနိုင်ခြင်းသည် so right or wrong မသိဘူး good and bad ကိုမသိဘူးကောင်းလားဆိုးလားမသိဘူးမှန်လားမှန်လားတော့မသိဘူးအပြစ်ရှိလားမရှိလားမသိဟောဆိုအပြစ်ရှိတဲ့လူတယောက်တရားဥပဒေရအေးအေးယူရမယ့်လူတယောက်အပြင်မှာလွတ်နေခြင်းတည်းလေဆိုလူသားသမားတယောက်အပြင်လို့အန်ရကြီးတယ်နောက်တစ်ယောက်ထပ်တန်နိုင်ဟောအပြစ်ဥပဒေကိုကျူးလွန်ထားတဲ့ break the law လောက်ထားတယ်ဥပဒေကျူးလွန်တဲ့ပုံတယောက်လေအပြင်မှာရှိနေတယ်အန်ရကြီးတယ်ဥပဒေကိုမကျူးလွန်မနေအထဲမှာရှိတယ်လေဒါလည်းသူနစ်နာတယ်ဆိုဒါကြောင့်မလို့ဥပဒေချိန်ဝင်လို့သွားတယ်အပြစ်မရှိတဲ့ပုံကိုတယောက်ကိုအပြစ်ပေးမိခြင်းအလဲဒါမကောင်းဘူးအပြစ်ရှိတဲ့ပုံကိုအပြင်ပေးပြီးအပြင်မှာလွတ်နေခြင်းလည်းမကောင်းဘူးဟုတ်ဆိုရင်အကုသိုလ်နဲ့ကုသိုလ်အကုသိုလ်ဖြစ်တဲ့လုပ်ငန်းတွေကိုလုပ်ပြီးတော့အဲ့ဒီပုဂ္ဂိုလ်တွေကတနေရာတစ်မျိုးတစ်မျိုးဖြစ်နေတယ်မကောင်းကုသိုလ်လုပ်နေပါနဲ့ကဲနဲ့အဲ့ဒီကုသိုလ်သမားတွေနေရာမရရမကောင်းဆစာချတရားဟောနေပါနဲ့ဘောရစီမယားကိုတခုမယားဆိုမကောင်းမချမဟောပဲနဲ့ရရတယ်မကောင်းဒါပဲဒီနေ့ပြောရတယ်ထောင်းလိုက်နေလာမေးအဲ့တိုင်ပြောတယ်ကြိုက်ချင်တယ်ကြိုက်ချင်တယ်နေဤကွာတကယ်လုပ်နေပြီးတော့မှဘာမှလည်းမဟောပဲနဲ့ဘာမှလည်းစာမချပဲနဲ့ရရင်နိုင်ငံတော်ဘန္တာပြုံးတည်တယ်မလို့လူကြီးတွေပြောလာတယ်တကယ်လုံးနေပြီးတော့မရရင်သူခမညက်နာတယ်လို့ဘာမှတော့ဖြစ်လို့မဟုတ်ဘူးတဘာဝကိုပြောတာအဲ့ဒါပဲလို့ဆိုတော့ဒါဒီ ways ကိုကောက်ကိုထိန်းကြမှာတော့နိုင်ငံတော်ရဲ့အဆိုးရပဲဆိုင်ရာပုံကိုကြီးခဲ့တယ်သူတို့ကအဲ့လိုမျိုးသူတို့မှအဲ့လိုပါဝါမရှိအဲ့ပါဝါဆိုတာ balance ဆိုတာ they don't make the balance သူတို့မလုံးနိုင်ခက်ဆက်ဆက်ပဲအဲ့တော့အဝစီကောင်းတာဆိုတော့အဲ့ဒါသူတို့မလုပ်နိုင်တဲ့ဖြစ်ရင်ရှားခြင်းမရခြင်းကြောင့်ပြောတာမဟုတ်ဘူးလူချင်းမလူချင်းကြောင့်ပြောတာမဟုတ်ဘူးဆိုတော့အခုကြမှာကိုယ့်လက်ထက်ရောက်တော့မှဆရာတို့ကအကောင်းမလုပ်ပါနဲ့ဆိုတော့ပြောလိုက်တယ်ဆရာတို့သိတယ်ဗျာတဲ့လူတွေဖုန်းတော်ကြီးတွေသိတာဆရာတို့ကြောင့်မှ80တဲ့အကျော်ဝါဆိုပါတယ်ဒီနေ့အနည်းဆုံး56ပါဆရာတို့ကြောင့်မှ5ပါလောက်ပဲရှိတယ်လို့ပြောတယ်ဒီနေ့မှအော်ရပေးခဲ့တာတို့တဲ့လူတွေဘေးနားမှာရှိနေတာပြန်မတုံ့ပြန်ပါဘူးကောင်းတဲ့အလုပ်ပဲလုပ်မယ်အဲ့ဒါဆိုတော့အဆောင်ရက်တဲ့နေရာမှာသာသနာတော်တန်ရှင်းတည်ရင်ပြန်ပွားရေးကိုဥတည်မယ်။ဂိုင်းပေါင်းစုံရွှေကျင်သူတို့မှာဂိုင်းပေါင်းစုံဆရာတော်ဘုရားကြီးရဲ့ညီညွတ်ရေးကိုရှေ့ရှုမယ်။အဂတိတရား၄ပါးပြီး၄ပါးကင်းအောင်ဆောင်ရက်မယ်။ကြွားလိုက်တော့လာတော့ချင်းနေနေလားမင်းကကလည်းပေါ့ပါဘူးဘုရားတောင်ဇွတ်ထားတယ်ပြန်လာယူရလို့ပြောတယ်။သူက sorry ပဲ။ပြန်လာယူတော့လုံးဝချင်းနေနေလားလာတော့မယ်လေ။သူပြန်လာယူရပြောတယ်။ကုနာလည်းလာပြန်ယူရပြောတယ်။ပြန်ယူရမယူရင်ချောင်းလိုက်ပစ်ချရတာလေ။ဒါပြောတယ်လေ။နောက်ကလက်မှတ်ထိုးပေးဘူး။ကောင်းလုံးတင်လို့လေလုံးအောင်လုတ်ပြလိုက်ပါမကပ်ပါဒါပေသည့်အဲ့ဒီဝေနဝကမ္မတွေပါ sorry ပဲတခါလည်းပြောရပြီပြန်လာတယ်လာပြီလေအာနာလေးရှိရာလေးရှိလာတာ sorry ပဲငါကလည်း sorry ပဲအဲ့ဒါမျိုးတွေမရမှာမလို့ချင်းနဲ့ငွေနဲ့မရမဲ့သူဖြစ်ချင်းကြောင့်အထက်ကဘလောက်ပဲထောက်ကန်ထောက်ကန်ဒီမှာမလို့ချင်းမလို့စေချင်းအဲ့ဒါဆိုတော့ခုနကပြောတယ်တိုင်းပြည်မှာဓာပါပဲတကယ်လုံးလုံးတဲ့ပုံကိုတော့သူထိုက်တယ်တော့လုတ်ပေါ့ဟုတ်ပြီနော်အဲ့ဒါဆိုတော့ဆရာတို့ကြောင့်မတန်ငါ120ဆရာ100ကျော်မိနစ်က150ဒါစင်ရက်ကော့မလုပ်ဘူးသိတယ်ခင်ဗျားတို့မြို့နေကမြို့နေအုပ်မြို့နေကနေပြီးတော့အဲခုနပြောတဲ့ဟိုဗာလဲအလှူတဲ့တန်းနဲ့ဖွဲ့ပြီး
ကိုကျတော့ရပြီဆရာတော့ဒီညနေအကြီးနဲ့ဖြစ်တယ်မှာချက်ချင်းရှိတဲ့ရဲတွေအကုန်လုံးဘာသာရေးဆိုင်ရာအဖွဲ့အစည်းများအကုန်လုံးတည့်ရပဲချက်ချင်းကုန်ဆင်းပြီးတော့ရောတော့ကြည့်လေတည့်ရတဲ့ကြည့်လေပြီးတော့ဒီဘဲကောင်းတွေဘာလုပ်လို့ရှိသမျှဖခင်အကုန်လုံးအားလုံးဒီ900ရက်လောက်အောက်မှာပဲရှိရမယ်ပြောဒါအကုန်ပြဆင်းနဲ့တင်လိုက်တော့ပြီးသွားပြီးပြီလေဘယ်တော့မှဆုံးဝဲဘယ်တော့မှဆန်လာပြီအဲ့တော့ဒီဒမစီတီကိုလုံးဝတချို့ကလည်းဒမစီတီအကြောင်းကိုဘာမှမလာဘူးသင်ငန်းလည်းမလာဘူးဆုံးလည်းမလာဘူးဘာမှမလာဘူးသိတယ်အကျော်တင်းလို့ပေါ့ဗျာစွာတယ်ဆိုပြီးတော့ပေးတာပေါ့တော့ဆိုတော့သူကဆိုဒါပေသည်သူကသူနက်ကောင်းနေမှာတော့နက်ကောင်းနေမှာဆိုတော့ပြိုင်ပဲမရှိပဲနဲ့သူ့ဖက်လာသူမဲလဲရွေးစရာမလိုပဲနဲ့သူလူကြီးတွေကဆိုတိအောင်ပြောပြတာလောကကြီးကအဲ့လိုမျိုးကြီးတွားနေဆိုတော့မှန်မှန်ကန်ကန်လုပ်ပေးမယ်ဘာမှလက်ထိုးစရာမလိုဘူးတရားဝဲလက်ပင်တယ်တရားဝဲလို့ပြေးလိုက်တရားဝဲမှန်မှန်ကန်ကန်ငကိုရဲ့ထေရဝါဒဘူဝါဒများနဲ့ကိုက်ညီအောင်ဟောပါလို့အဲ့လိုပဲရေးပြတယ်လို့မလို့ sorry ပဲအဲ့ဒါအဲ့ဒီတွေကခင်ဗျားတို့စဉ်းစားကြည့်တရားပွဲတွေမှာချင်းတွေငွေတွေလာရတယ်ဆိုတာကိုကိုလက်ထက်ကျတော့တွေ့ပြီလာပြီနေတိုင်းလာပြီဒီနေ့နေတိုင်းလာနေတာအဲ့ဒီတွေကကိုတို့တော့ကလည်းကိုတို့တရားပွဲတဲ့ပုတ်ပင့်တဲ့ပုံစံတွေလည်းဘလောက်သွားထားလဲတော့မသိဘူးပေါ့ကိုကြည့်တော့ကိုတို့လာတာတွေ့နေနော်ကိုကောင်မြတ်သွားသေးလားသွားလားကိုကောင်မြတ်ချင်းတွေပဲသွားလှူရလားဟာဘောက်ပဲဘောက်သွားရတယ်ဟမ်သွားရတယ်ကိုကောင်ငွေဆရာတို့လို့ရှင်ရှင်အဲ့လိုဆိုတော့ခုနမြတ်စွာဘုရားမိန့်လိုက်တဲ့ချမ်းသာဇာတုအာဏာရှိမယ်ဇီဝရရှိမယ်ဖခင်ရှင်ကိုယုံကြည်ပြီးတော့လုပ်နေတဲ့ဓမ္မကိုယုံကြည်ပြီးလုပ်နေတဲ့သံဃာကိုယုံကြည်ပြီးလုပ်နေတဲ့ကိုကျင့်တဲ့အကျင့်ကိုယုံကြည်ပြီးလုပ်နေတဲ့ကိုယ့်ရဲ့တရင်သုံးပေါ်တွေကိုယုံကြည်အောင်ငါ့ကိုအဲ့တော့ညှောက်မရှိတော့ဘူးတွေ့လားညှောက်တဲ့သင်းမရှိတော့ညှောက်ခိလာရှင်ထဲမှာမြားမစူးတော့ဘူးမတင်းနာတင်းနုံနေတယ်တနင်္လာနေ့ကနေတနင်္လာနေ့ဒီစိတ်ချမ်းသာတယ်မနေ့မိုးလင်းကနေတော့မိုးချိုပြီးဖာမှမဖြစ်ချမ်းသာရတာမှစိတ်ချမ်းအဲ့တော့တတ်မြတ်ဗုဒ္ဓရှင်မြတ်စွာဘုရားဘုရားတန်တရာရှိတယ်ဓမ္မီတန်ကြီးတိတ်ခါရလက်ဦးရှိသွားပြီဦးဝင်ဝေခိလခိလညောင်းကြီးညာကြီးစုနေတာဘုရားဘုရားတန်တရာတရားဘုရားတန်ခါဘုရားတိတ်ခါဘုရားအဲ့ဒါမချမ်းသာတော့ဘူးတားမြမစာရီသူတရင်သုံးပေါ်ဒီအပေါ်ကိုယ်ရဲ့အတူတူနေတဲ့ပုံကိုယ်လေးကိုယ့်ရဲ့တန်ခါးရဲ့ပုံမှာကုတ်ပြီးတော့အနတ္တမနောစိတ်ဆိုးနေတယ်မကျင့်နဲ့ဘူးဟင်းဘလို့မှမကျင့်နဲ့ဘာမှမရှိဘူးသိပြီးတော့အကုန်နဲ့အတူတူရှင်းနေတဲ့ပုံကိုယ်လေးမှာရှင်းတာပဲကျွန်တော်လည်းခုနပြောလို့ကိုယ်အင်္ဂလိပ်စာသင်လို့ထောက်ထားရတယ်တပုန်ကြီးနော်တပုန်ကြီးအကျွန်ုပ်ကသူ့ကိုသင်ပေးလို့ဒီလိုပဲပေါ့ကျွန်တော်ကသူ့ကိုသင်ပေးလိုက်လို့သူကကိုယ့်တဲ့တော်သွားရင်တော်မယ်မတော်လို့ရှင်တခုကဘလို့ပဲဖြစ်ဖြစ်ရှင်းနေတာပဲအဲ့ဒါဘာမှမဖြစ်ဘူးလေအရှင်သာရိပုတ္တရာကြီးက14ရက်မှရဟန္တာဖြစ်တယ်သူတပည့်တွေကတရတဲ့ရဟန္တာဖြစ်တယ်ခန္ဓာလေးဖြစ်တယ်ကြည့်မနာလိုဖြစ်ဘူးလေတဘုရက်လန်စန်းနေအားထုတ်တယ်လာပြည့်နေကြမှာရဟန္တာဖြစ်တယ်လေရှင်သာရိပုတ္တရာဘာဖြစ်ရမှာလဲအဲ့ဒါအဲ့ဒါကြောင့်ဖြစ်ခြင်းကြောင့်ဟုတ်ဗျာတော့ခဏကြည့်ပေါ့စသအူဆုံးစပြီးဘီဘုဒ္ဓဇင်စဖွင့်နေဆိုတွေကပထမဆုံးအတုပ်ပါဆိုတွေကျန်တဲ့လူကဆယ်တော့တဲ့ငယ်တဲ့လူပဲဖြစ်ရမှာမမေးနဲ့တော့လာမေးကြအောင်မလို့တော့မေးကြအောင်မလို့တော့တချို့တက္ကသိုလ်မတွေကဆရာဘုရားအဲ့ရဆရာတော်နဲ့တိတယ်ပြောတယ်ဘာတိရမှာလဲငါသင်ပေးခဲ့တာလေဒီကနေ့ပဲအဲကျောင်းကိုတက်တယ်ဒီနေ့ညသင်ပေးတာဆရာဇောကပါတာဘင်းနဲ့ကိုတော့မတက်တဲ့ပုဂ္ဂိုလ်ဒီကနေ့ပဲဒီကနေ့ကျောင်းဖွင့်လို့မတော့ခင်ဗျဟိုဆရာကကျိုးတူသင်ပေးစမ်းမောင်ပြောတယ်အားသင်ပေးတယ်သင်ပေးတယ်ထွင်တတ်တယ်ဤပညာရှိတယ်အဲ့လိုမျိုးတွေကအကျင့်ပါတယ်ဆိုတော့စာကိုဘလို့ကြင်တွင်းရမယ်ဆိုရမျိုးအဲ့လိုမျိုးဝါသနာပါတယ်လွယ်လွယ်ကူကူပေါ့လွယ်ဆိုင်တဲ့မြတ်တို့ဓာထိုင်တွင်းနေတာအဲ့လိုမျိုးဆိုတော့အဲ့လိုဝါသနာပါတယ်စပယ်ရပြီအကြောင်းသားတော့သင်ချာသိတော်တယ်ဟုတ်ဆရာမရှင်းတာတွေတော်တယ်ပြအဲ့လိုပြောတော့မကောင်းတော့ဘူးအဲ့ဆိုတော့အဲ့လိုစัจ jet နည်းရလဲအဲ့လိုလွယ်တယ်မနမနာဆိုပါတော့အာဘင်းကကိုနဲ့တော့မဆိုင်ပါဘူးအဲ့ဒီရန်လဲမင်းကလေးတွေမူရတာသူ့အမေလည်းနည်းနည်းလေးဆရာတို့ကဒီနာအိမ်တိမ်ကိုသွားပြီးလေကြပေါ့ဖုန်းကြီးနဲ့နန်းရှိပါဆိုသူသူတမီသူတမီတမီလောက်ရှိတာပါเจวินแต่พ่อนี่ลาไปซะตัวไอ้ลูกตัวเมยอ่ะเมยอ่ะมากูเนี่ยเลเวลแล้วชื่ออ่ะอัตตะก็ไม่เต็มเมยหมดไอ้ลูกอ๋อตัวตมี100รอบออกไปแล้วจ้ะติงติงก็จะซาแจ่เลยซาแจ่เลยแล้วดิไปสไตล์เซฟตัวคู่ก็วินหมดซาแจ่เลยตัวเมยอ่ะไหนสึกตัวแล้วจ้ะดิโบจุกนี่กระโดดไปตัวตอกปูอยู่ไอ้ลูกบอกตัวตัวเซ่เนี่ยโบจุกทุ่งโบจุกจีดูเสียโบจุกทุ่งจีโบจุกจีเมยอ๋อบ่ไอ้ลูกแจ่เนี่ยบ่ตัวไม่อยากดิไม่สาเลยยะอันนั้นอ๋อตัวคู่นี่ก็ตมี้ลูกနေနေကိုကြီးလို့ရမှာဆိုဘာမှပြောဒီနေ့လာခဲ့ပြီ
မြန်မာပြည်မြေပုံရလာဆိုရတယ်ဆွဲလိုက်စမ်းလို့ပြီမြေပုံဆွဲတယ်အဲ့ဒီမြေပုံအထက်မှာမြို့ထည့်စရာမလိုမြေပုံထိတ်ကန်နေကချင်းပြည်နယ်ထိတ်ကန်နေတော့တနက်နယ်နေမြင်းတဲချောင်းဆွဲလိုက်ဒီရခိုင်ရနေပြီးတော့ဟိုဘက်ကရှမ်းကိုတချောင်းဆွဲလိုက်တွေ့ပြီလားလေးုံလေးခုအပေါင်းလက္ခဏာအပေါင်းလက္ခဏာပြီးဒီလိုလို့ဆွဲလိုက်ဖြစ်သွားတယ်ကြည့်လားဒါကအရှိတမြောက်ဒါတောင်းပြီးသွားတယ်အဲ့ဒါတော့သိတယ်အရှိတော့ခရီးတော့သိတာပေါ့အဲ့တော့မြောက်ဆိုရင်မြောက်ပိုင်းနဲ့စစ်နေကျအဲ့ဒီမှာကြော်ပါလို့ရေးလိုက်တိုင်းမှုမှန်တယ်များအကုန်လုံးကမေဂျာချင်းတွေဘိုလ်ချုပ်တွေပဲမကျက်နေတော့အဲဘိုလ်ချုပ်ကျော်ပါဒီမျိုးဝင်းတဲ့တိုင်းမှုဖြစ်ပါဒီမလုံနေတော့တိုင်းမှုတွေအကုန်လုံးဒီဘိုလ်ချုပ်တခုမှတ်မယ်တိုင်းမှုအကုန်လုံးဘိုလ်ချုပ်အဲဆိုအဲဒီကချင်းပြည်နယ်မှာကျော်ပါလို့ရေးလိုက်ဟိုအောက်ဆုံးတင်းလိုက်တဲ့တယောက်ရေးဟိုဘက်ကဦးသိန်းဟိုသိန်းစင်ကိုရေးဒီဘက်ကထွန်းကြည်ရေးရန်ကုန်ကညွန့်ညွန့်ရေးအဲဒါဆိုမြန်မာပြည်မှာမြောက်ပိုင်းတိုင်းတောင်ပိုင်းတိုင်းအရှေ့တောင်တိုင်းဟောတော့တွေ့လားအရှေ့မြောက်ပိုင်းတွေ့လားအဲအဲဒါတွေသူပြအဲ့ဒီတန်းအလဲပိုင်းတန်းမင်္ဂလေးပြီးတော့ရန်ကုန်တန်းလို့ရှိတယ်။အဲ့ဒီအကုန်လုံးနဲ့အကြီးမျက်စိနဲ့ပြန်အောင်ကြည့်ကြည့်ပြောတော့10မိနစ်ပဲရှိရတယ်။အောင်သွားချာတယ်။ဆက်မိုင်းအောင်ဖြစ်တယ်။အဲ့ဒါပြောမြောက်ပိုင်းနဲ့ဘုရားကျော်ပါ။အလဲပိုင်းနဲ့ဘုရားထွန်းကြည့်။ရန်ကုန်တန်းဘုရားမြေဘုရားကြီးမျိုးညွန့်ဟုတ်ပြီ။အဲ့တော့တို့ချက်။အဲ့တော့ခလေးရခဏလေးပဲအဲ့ဒီမြေပုံကိုအဲ့လိုတုံးလေးဆွဲပြီးအဲ့ဒီမှာနာမည်လေးရေးပြီးရအောင်ကြည့်စမ်းဆိုပြီးမျက်စိနဲ့အရင်ကိုစာမွေးရင်ရောက်ရင်တေချာဖို့မေးပါဗျာအဲ့တော့15မှတ်20မေးပါအေးစာမွေးကလည်းရောက်ရင်ဖြတ်ဆိုမြေပုံဆွဲချလိုက်မြေပုံဆွဲရမြေပုံကချက်ချေဒီလိုလုပ်အရင်အပေါင်းလက်ခဏာလုပ်အပေါင်းလက်ခဏာကိုဒီလိုလုပ်ကျေပုံလေးပြန်အကျေပုံနေရာမှာလုပ်ပြီးလိုက်ရေးဟောအရှိမြောက်အရှိတောင်းအနောက်တောင်းအနောက်မြောက်ပြီးသွားပြီအနောက်မြောက်တဲ့မုံရွာအရှိမြောက်ပါသွားရှမ်းပြည်လေအရှိတောင်းဘောလည်းမြိုင်ပြီးသွားပြီတောင်မင်းနဲ့ပကိုးနဲ့အဲ့ဒါလေးရေးပြီးအမနဲ့လက်မနဲ့လိုက်ရေးအကုန်လုံးနာမည်ပြကျော်ပါမြင့်အောင်ထွန်းကြီးညိုညိုအဲ့လိုပဲရေးအေးတော့အဲ့လိုပဲရေးသူတို့ဘူချုပ်လို့တက်လာတကယ်နဲ့မေးတော့အမှတ်20ပုံမေးတယ်ပြီးသွားအဲ့ဒါစัจ chainId ပဲမမေးတော့ဘူးဘရောမမေးအောင်ကြည့်ဘုရားပေါ်မှာတန်တရားကင်းလိုက်တဲ့ဉာဏ်တွေထက်လာလိမ့်မယ်တရားပေါ်မှာတန်တရားကင်းတဲ့ဉာဏ်တွေထက်လာလိမ့်မယ်တန်ခါပေါ်မှာတန်တရားကင်းတဲ့ဉာဏ်တွေထက်လာလိမ့်မယ်ကိုကျင့်ကိုရွတ်နေတဲ့မေတ္တာတရားကိုကျင့်နေခြင်းမှာတန်တရားကင်းနေဉာဏ်ပြထလာလိမ့်မယ်။ဉာဏ်ပြထားနဲ့ဒုက္ခဖြစ်လာလိမ့်မယ်။တရင်သုံးဖို့လည်းကိုနဲ့အတူတူကိုနဲ့တူနေတဲ့လူပေါ်မှာအမျက်ထွက်ခြင်းမရှိဘူးစိတ်ဆိုးခြင်းမရှိဘူးဆိုတော့တပ္ပမဇာတိသူကုပိတောနကုပိတောနအနတ္တမနောစိတ်မဆိုးဘူးနှလုံးသားလေးကောင်းတယ်ဆိုတော့ပြီးသွားပြီခိလာမြားကြီးရင်ထဲမှာမရှိဘူးတဲ့မရှိရင်ချမ်းသာနေတယ်ချမ်းသာနေတယ်အဲ့ဒါဇန်ချမ်းသာအစပြောနေတာပထမအဆင့်ကာမလူလောကမနုဿချမ်းသာတဲ့နတ်ချမ်းသာတာတယ်နတ်ချမ်းသာတဲ့ဇန်ချမ်းသာတာတယ်တတိယအဆင့်ကိုပြောနေတယ်လူတွေရဲ့ထိုက်တဲ့တော့ဇနီးမယားသမီးသားရှိတယ်အိုးအိုးငွေတိုက်ရှိတယ်ကားရှိတယ်ဆွန်ကောင်းကောင်းစားနေတယ်အဲ့ဒီချမ်းသာဖယ်လိုက်တော့နတ်ပြည်ရဲ့တရားမင်းချမ်းသာတဲ့တာတာပြောနေပြီအိုးငွေကိုမင်းတော့အိုးငွေနဲ့အိုးစနေသားနှစ်ယောက်တနေ့ကလေးခလုံးလေးတနေ့ကလေးသားနှစ်ယောက်ဦးငွေဦးအောင်မြင့်နတ်ချမ်းသာတဲ့သာတာကိုပြောနေပြီတွေ့လားခရီးချင်းပေါ်မှာတန်တရာမရှိတရားပေါ်မှာတန်ခါပေါ်မှာတိတ်ခါပေါ်မှာတရင်သုံးပေါ်ဒီပေါ်မှာငါးခုယုံကြည်တဲ့ဆုံးဖြတ်နိုင်တဲ့ဓာတ်ဖျားအစစ်မှယုံကြည်တဲ့တရားမှယုံကြည်ဓာတ်တန်ခါအဲ့ဒါဆိုတော့ကြီးညိုသွားတယ်ခိလလို့ခေါ်တဲ့ညှောက်တန်တဲ့မရှိတော့ဘူးပြီးသွားပြီပြီးသွားပြီငါးခုပြီးတော့မရှိတော့ဘူးညာငါးစင်မရှိတော့ဘူးချမ်းသာနေပြီနောက်တစ်ခုအစားကောင်းသောကောင်းနေစားပြီးတော့မှတွေ့ရှိရတဲ့ကာမဂုဏ်တွေမှာအေးကောင်းမွန်စားတော့ပြီးသင်ရဒုက္ခအိမ်နေပတ္တဒုက္ခစောင်းနေမိဒ္ဓဒုက္ခနိုင်နေအဲ့ဒါတွေအထုတ်ပြီးနေရင်ရာဂတွေရင်ထဲရောက်လာတယ်ဒေါသတွေရောက်လာတယ်မောဟတွေရောက်လာတယ်အဲ့ဒီလိုမျိုးပဲနဲ့ဝိဒ္ဒရာဂကာမေခံစားရတဲ့လိုချင်တဲ့ကာမဂုဏ်တရား၌အဝိဝိဒ္ဒရာဂရာဂတက်မချင်းကင်းပြီးနေလိုက်စမ်းရမယ်เนาะကင်းပြီးနေလိုက်စမ်းပြီးတော့ကိုယ်ခန္ဓာကိုယ်ဦးငွေကိုယ်ခန္ဓာကိုယ်ပြန်ကြည့်အဲ့ဒါမှာကာယ ानु ပသနာလေးနဲ့ကာယကရာတ္တလေးနဲ့ဘာကြီးရလဲဘာကြီးရဖောင်းလာတာဝါရောတဲ့ပဲပထဝီအဘောတေဇောဝါရောဆိုတဲ့ဓာတ်ကြီးလေးဘက်ကကိုက်နေပြီမွေကြီးလေးကောင်တဖြည်းဖြည်းနဲ့ကိုက်နေအခုညတော့အဲ့တူတစ်ချက်တည်းဆောင်ရဒီဘက်လည်းတင်ငန်းယူမြောက်မရဩကွန်ပျူတာလည်းကိုက်နေပါတော့တင်ငန်းယူတော့တယောက်ကိုတို့လို့တင်ငန်းရုံဆိုမြောက်ဆက်ချက်တချမ်းဆောင်အိတ်လိုက်တယ်အိတ်ပမနဲ့မိုးတော့ဆရာတော့အကျင့်ရနေနေဟိုဘက်ရွှေတွေဘက်ရွှေအိတ်တက်တယ်တုံးနေအိတ်ပြောတော့အိတ်ဆောင်အိတ်လိုက်တော့မနဲ့မိုးနေတော့လက်ကလှုပ်မရဩပထဝီ
ဟုတ်ဗျာဝေလေးကောင်ကကိုက်မှာပဲ nearly 60 60နာရီကလည်းကိုက်မှာတော်တော်မှကျမ်းမာရေးလိုက်စားခဲ့တယ်ပြီးခဲ့တယ်တွားခဲ့တယ်ခုံခဲ့ကျိုးခုံခဲ့တယ်ဝင်အဲ့လိုငငယ်ကအကုန်လုံးတော့အဲ့ရတယ်အဲ့တန်လေးကခံတာကိုကျော်နေတက်တက်လိုက်ကျော်မတက်ဘူးဘလောက်စားကြည့်ကျော်မတက်ပါဘူးမလေးခုနဲ့တက်တာမြေလေးပါလေးနဲ့ကြာတယ်ခုချိန်တော့နည်းနည်းလေးပေါ့စားကစားကြည့်တယ်ဆိုရင်နည်းနည်းဆို5 hour 10 hour လောက်စားကြည့်နိုင်တယ်ဆိုတော့အဲ့လိုသူ့တငယ်ချင်းတွေကဘိုးဘောများဒီခု4 5 6 hour ကြည့်တယ်စားကိုမှတ်မိတယ်ဆိုတာဒါတော်တော်အောင်စရာကောင်းတာပဲအဲ့ဒီ9 hour 6 hour အဲ့လိုစားကိုယ်နည်းနည်းတော့တခါတရံကြရင်တော့မျက်လုံးလေးနည်းနည်းလေးပေကလပ်ပေကလပ်ဖြစ်တယ်။နော်။ချော့ဆယ်နာကတ်လာဆိုတော့ပထဝီအာဘောတေဇောဘွာရောဓကြီးလေးပါးတွေကတကောင်ကောင်တော့ကတ်ချင်နေပြီ။ကတ်ချင်နေပြီ။ဒါတော့မဲနေရာလေးနေရာလေး60နော်ဦးအောင်မြင့်။ဦးအောင်မြင့်ကဘယ်လောက်ဦးအောင်မြင့်။ဟမ်။ဟမ်။ဟာနည်းနည်းလေးဝေကတ်ပြီလား။ဝေကတ်ပြီလားလို့မေးတာ။ကတ်ပြီ။တော်စောကြီးကိုတကမာကြီးရဲ့ဝေကတ်နေပြီလား။ကိုင်းနေပြီပထဝီအာဘောဒီစောဟောဓာကြီးလေးပါငွေကြီးလေးကောင်ကိုင်းနေပြီဟုတ်တယ်နော်ဆရာဦးလူမောရဲ့ဇနီးအဲ့ဒါလေးပြောတာဩဖေရဲ့ဆွေကိုငွေလေးကောင်ကိုင်းနေပြီတဲ့ရှိတဲ့နိုင်လေးတွေကိုစိန်စီထားတယ်တဲ့ကိန်းနာလေးမှရေးထားသူသေးတော့မသေးတော့တားအလုံးလုံးသွားတယ်အဲ့တခါမှာနော်လုံးသွားတယ်ဆောဦးကောသနာကိုစာလေးတစ်ချောင်းနဲ့ပဲဓမီစီကိုကျေးဇူးတင်လိုက်ပါတယ်ကိုသားလေးလို့ There's a no I know my ဒီနေမှာငါဟာမရှိဘူးဆိုတော့ဒီခုနဲ့ပဲပြီးသွားတော့ဖောင်းနဲ့ပိန်နေတော့ရှုပ်လို့မရဘူးလေဘိုက်ကြီးကပူပူလာတော့အဖောင်းမရှိမပိန်သွားဘူးလေ level services ကဘိုက်ကပူပွဲပူပူလာတော့ဖောင်းချင်းပိန်ချင်းရှုပ်မရတော့ဘူးအဲ့ဒါတေကန်လေးလေးမှာဟိုအလုပ်သမားဆေးမှသူပတ်လည်လှမ်းပြီးတော့စာလေးတစ်ချောင်းရေးတော့ there's a no and no mind ကိုကျေးဇူးတင်လိုက်တာမွေးလေးကိုကိုက်ဒါဟုတ်ပြီနော်အဲ့ဒီမွေးလေးကိုကိုက်ရင်ခုနကတော့ကာမဂုဏ်တရားတွေကိုလောဘနဲ့မညှိနဲ့အဲ့ဒီခန္ဓာကိုယ်ကြီးပေါ်လောဘနဲ့မညှိနဲ့ဒီကာမဂုဏ်ကာယပြင်ယူပါယုံတွေပေါ်ကိုမညှိနဲ့ရူပေယုတ်တရား၌ရူပေယုတ်တရား၌ဝိတ္တရာကောလောဘကင်းအောင်နေဒေါသကင်းအောင်နေပြီးသွားပြီအဲ့ဒါဒီကာမဂုဏ်ရဲ့ကာယခန္ဓာကိုယ်ရဲ့ရူပရုပ်တွေယုတ်တရားရဲ့အစအစပြင်သင်ရပတ္တမိတ္တဒုက္ခလေးကိုမတာယာနဲ့အဲ့ဒါဒုက္ခအစင်မဟုတ်ဘူးလို့သိမှတ်ခဲ့မှတ်ခဲ့မှတ်ခဲ့တို့ကြပြောတော့မယ်နော်တကြပြောတော့မယ်အမြတ်စွာဘုရားကတကြပြောတော့မယ်အဲ့ဒီဒုက္ခတွေကိုတဲ့၄ခုရှိသွားပြီနောက်တစ်ခုကဘာလဲဒီနေ့လှူဒန်းတာတဲ့ကုသိုလ်ကောင်းမှုတွေတရားပွဲဟောဓသမဂျိန်ဓမ္မပူဇာသဘင်အဲ့ဒီရရှိလိုက်တဲ့ကုသိုလ်ကောင်းမှုတွေကိုအညတ်တတဲ့ဒေဝနိကာယကိုကျင့်သုံးနေတဲ့ဘာဝနာတွေဒါနကုသိုလ်သီလကုသိုလ်တွေအိမိနာဒါနေနဣမိနာသီလသီလေနဣမိနာဝတေနဤဒါနဖြင့်ဤသီလဖြင့်အညတရံတဘာဘာသောဒေဝနိကာယံနတ်တို့ရဲ့အသင်ပင်သို့ရောက်နိုင်တယ်လို့တောင်းတခြင်းသည်အဲ့ဒါလက်ထိခက်ခံရတာပဲနားတော့ဒါနသီလပြုကြသောအခါမိတို့ဒါနသင်ပေးတာဒါနသီလပြုကြသောအခါနိဗ္ဗာန်ရောက်ရင်စိတ်မသမဲညင်မွေးညင်မောင်းတဏှာဆောင်း၍နတ်ဘုံဤမနှံနှံကာမဂုဏ်၌ဤငုံတဖန်900ခန်းစားကားဖြင့်အမှန်ရောက်ရည်ကျင်တွေးထွေထူတဏှာယူမှတ်ဥမိထုံရှိတဏှာရဲ့အဲ့ဒါတဏှာအသေးစားဟုတ်ပြီနော်ဟာတယ်လေဒါနသီလပြုကြသောအခါနိဗ္ဗာန်ရောက်ရင်စိတ်မသမဲညင်မွေးညင်မောင်းတဏှာဆောင်း၍နတ်ဘုံဤမနှံနှံကာမဂုဏ်၌ဤငုံတဖန်900ခန်းစားကားဖြင့်အမှန်ရောက်ရည်ကျင်တွေးထွေထူတဏှာယူမှတ်ဦးမေဆုံးရှေအမိရဲ့ကျေးဇူးကြောင့်ခလေးရတင်ပေးခဲ့ခလေးရတင်ပေးခဲ့ဒေါက်တာလားကျေးဇူးအဲ့ဒါမှတ်ခဲ့အဲ့တော့ဒီပါဠိတော်ကပြောပြီဗျပါဠိတော်နဲ့ကြိုက်တယ်လေခုနကတော့ဆရာတော်ကခုနပြောလိုက်တဲ့လက်ထိတ်ခက်ခံတဲ့၅ခုထဲမှာဟောတခုကကာမဂုဏ်တရားတွေမှာသွားပြီးတော့လောဘနဲ့ညှိတာလက်ထိတ်ခံတဲ့ရှက်ကောတော့Shackled, through pure water. So shackled in the hearts. No longer a man. Need one, Winnie Panda. Kaya Harikana go, Kaya, Kaya Araboji. You're joking, Arima. Pidori? Being Sango, the communist, won't be those on, be
Tia duka, pada duka, meda duka, ngai mi chanda, le ene, atanegoni, eight poin di jero, eight the shoe shoe, pinu, terimpole. Oh, Piaia to say, Joman, le, eight the shoe shoe, pinu, terimpole. Do you want knock on money, tome, chimon chanla, cholan, say no, nephew, and bagari, what to go up? Poin to you, eh, ah, chia poin di jero, tabobia in it, Joma, Piaia to say. Joma, Piaia, the Zay, Joma, Navy, eight the shoe shoe, pinu, the dimple. Do you want not come funny, Tom, where Chimon Cholan, say no, Nemchen, pointing to the door. Good old, if they walk water, no. Ah, Manuro. A summer there, pony, aim at there, pony, pony, mimushi. A summer there, aim at there. What's Seronet, Julie? Or Uki Master, Seronet, Jounty Town. Yabet. The karma down Sarah on building up the Ari Hobiana hang out. My quidicom, my boonies, the quidicom, my children. But all karma, a Google or your jewel to let Nina can. Senai, the Senai down so Senai a dripian line up. I was in a tree, Senai Tina to do it. The karma to achieve it. The achievement is a man. Sons are being Senai did it. But do never am about to do it. You know, the busy other Totana building, not that little hole, Piola. Painting Ghana, who came on what Peter do? Don't do a two chimney to a salmon. But send I thousand away, sorry. Send I did it better, back is actually me well on the top. Top be that. But for 8 meters, salmon there. As a human chow, the atomizer painted off of Kama, or piano to the car point out to it, or who name you within it, the car body, Australia, the town, it corner couldn't. Ozian piano be, Ozian be. Oh. The cool, loot munition, less a lane, being a time apart. So I think on, Sarah did your handy, Jama. John, now that Dokemaia did you saw her, Jama, when we are. Now Jama Sarah Tanzagari Kale, and I forgot what draw wins at the Maria. Hey, I'm not going in here to do about Jibo. John, I won't yard. I have a baby, Mr. Madame Tanzaga, one name was Sadidi La Cavida. Hello, eh? Boroma. Luda won and yard. And I got a jaw, thought the cool candy. Wins are a piano, while you live, no one come out of the party. So, cool, eh? John, why you come up? Chess of me and died. Coco was a 2 minutes to you, too, Lumino, head, you know, or so, 2 minutes or what? Thomas him to your gang on one diva. So, the Jane to come, I go out of the Narilla Miare, cool it, some shop, no one come out of Palame. Wins or cool and lamp with the other John never went out. Lowly at the early. No one moved your cat. A kuma than a miado. To come out, tell out the yahoo, the jade come at Jura Machu. Jura Machu. A Jura Machu is a reputation, you know. And the sugar mother, the genu, I can't count that to Alan, but Alan Goma, the Kamiazo, but do not messenger. Messenger, to do a riapo, yanapo. And to me, the other pair of two traveling, but you be able to do Yana do travel. Log out of you. Log out to Luri. Niagara, go to let on Niagara, even to Treda, to your pure Twemme, you may be at the alley, Treda, but you have your own Treda at Alad. If you have your chosen, you are going to Treda, you chose a tenant in a Senna, no? I don't send them a Senna, and every. Well, me, you know. And I was the man, the man, a career, and every time you ban, but Loma, Meloa, they log out your alley. Hello, Eddie Ducari, Noagamari, Bala. Pamaro and them a puke, no? Kunagapur. Jashi the Siwa Osa Levo, Cluja Danja. Clu dam, you don't mind, and yet than the one nigger and Bunny that your master and Saturday. Kuna Julai Pavi, Tana Dina Puja Doka. Never your young singer than many a monia mountain as song you. Never ye men and Gamago, Najim, you go to Pangaya, Kanzaga, and my young ye gin do it to Tana, you my womb bit on shape. It won't abide. So deal it. Tulane Yare, Tiana Kuduri, Imina Danina, Imina Dilina, Imina Wotina, Diwanikaya, Jamapu, Mamma Dane, Kunarunga, Sanchan Dali, Nenetera, Segretti, be weather than Yanishiaga, any weather than Yanishinishima, Tiana Nade Hago, Nebbiolisuno, Pian Chawai. Agunaho, O Borori, Borori, Nadi by Mogdi, the Jamian Sinis, when the Kunar Wubatana, a single yobi, Kama Chanare. Take back Nachanda, Nachanda is Sanchanda, Sanchanda is Uba than Nachanda, Shin and Edwin, Machanda, Piama, Pianchawa, the Bongo. Who are you? Era young Mesopayaga, Chadaro,
前高五人一米边上公里不离山，欧不是的都看多么那的，一人五十的干嘛都看，没那都看，不如在那都看，哪里也都看，其他五人一。哎，阿勇阿爸干么的？有把现在那样的，阿勇阿爸干么的？阿里个不离山，没别的，都看多么那的，过千的，十千的，哎，过十年半千的，真的，欧不是的琵琶里面，琵琶里面。哎，钱呢？没有，干嘛都看都说嘞，没那都看，没心结不？不如在那都看，不如在你那得嘞。啊，哪里也都看，哪里哪里没那得不？他讲不咯？哪得为的嘛？没米为呢？哪怕为的嘛？没不完呢？把一的嘛，一的的都看的，哎，钱呢？没有，叫啥嘛的？啊，不要就好嘞。这都几个不嘛都干嘛的？其他不然意？哎，钱呢？你没心没心嘞？干嘛跟我没必要的钱呢？是的。但是这些人没问题没事干的没不安的也不一样吗这些人没有把一点半一点的都看到这些人没有叫哦高明这些好了吧这些好了吧都看了对三年五百三百三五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 百三अठीक है कमेटांग वजी जन जन से आयों देखो सूजाई में में बिरो हो रहा है गोनो वे जी जी अरे जन या सूजाई बिरो आतुबा कमेटांग ले आतुबा कमेटांग मटेन देवू आ योजू योजू अरे जन ले वो जंग भी बिरो तू ले तू कहाँ तो मने ता कोसे ने पास चंदा जिन पिता डावे रे तू ले पिता डावे अरे जन But we got to come upon the knee, kill it that way, cannot kill it, the tree, may you set it. Who come ago China to that, Puedo and Puella, eh? Yoshin Gilushin, she called who sent her to the Yoshin GB, Yoshin, PM, a trauma, be what? Be what? Be what we come here, so we sent Muru Yadida. Tell my ears, oh, Yoshin GB, Piana, Piana, take Yoshin, take Kong, eh? Take Kong, eh? Siapa suruh sih? Oh, betul ni. Demi yang mau bawa musuh izah kamali, ngeleng ngeleng. Kau mesti baca. Turu di, kena terkaji terkaya lah. Oh, musuh ini, musuh ini. Mian lep ya. Ada cipta seni cipta. Cipta, kau baca turu di sini. Cipta seni, mian lep ya, ya. Mac. Ada di suai time. Tu leh deh, jauh piano leh. Tapi piano itu kalau kasih apa piano malai, um aje, piano malai, apa ina? Enak aku mabian ni tu, malai tu boleh cakap ingat apa? Oh, kau ni lu lu jauh sana ni ada tu, wenku apa wenku bawa apa kat dia apa? Ah, mimi ya di mana dia beri dah? Ah, di kiri ada lu show dah, mimi ada tanah apa kau? Mimi tali, mimi tahu di luar ni, ah, jula. Tapi oleh Bayar, mungkin bayar. Jodoh na bayar juga macam ni lah. Oh, dikelir ni show juga. Rana, kanari time ni, temanor ni time ni. Tada, sana ni ada team. Tiup, mungkin ada tahu. Macam kotor ni je. Bayar belum je dah mula. Cik, siapa ni? Mian ni, piar piar. Rau, mungkin lokai, mungkin. Jauh sini lah, piar. Naja lor. Takhalai boleh mai, wayai mai. Tadi ni ada guru ni. Oh, des guru desa mula ibu aku eh, desa mula ibu. Mama ya, tenang ni. Mian bayar zaman ni dia tu. Pepper on the cone in it, two ten it. Pepper so did it. Ama not in my chan winner, Jerry Sighter. Me, thou, move the jet. The jet, I am it. Me, your thought, only think in the palmas or not the need. Oh, John Valusin, the jet is you. Meantime, moving out of the Miami, me, and the jet be. May you rather the jet pitch higher. Me, I took it in. Oh, well, like, percentage to Torena thing, the Mura. Sarah, me, I'm a me, I woo. Siaro apelu tiang siri dulu, kau mama masih lagu tenet, dekai dia aku malai, tuir, turu aria aje. Oh, macam mana? Kau mian ni, macam ni, nak jalan? Ami biar, pelak, ayam ini mana nyuti kanan? No, sih, macam nak jalan, baru mula, nak jalan dah nak. Oh, dia kau mian, kau ini dah dijalan, lepi itu tau jadi. Ha, kau mah kau cemas sama jeda dale, alu mah tu alu biola, kau mian sama jeda dale, keliling aku luji dijalan. Oh, macam mana? Kau mian luji ni. Oh, siapa sebenarnya nenek lelaki? Kalau ah, luji punya awal ni, luji tuan ah, kami elok kat awal tu terkenal. Ha, mau kau mian luji ni? Siapa sebenarnya nenek lelaki? Namun, apa yang dia balas? Ada cina?
ဟာအဲ့ဒါဒီသူတခင်တော့အောင်ရောက်ကောင်းတဲ့ဖေးရလေးမဟုတ်လေကွာကဲရရအောင်ဆိုအဲ့လိုမျိုးဦးသန်းမျိုးနှစ်ချက်ပေးတာတော့မှာဒါတော့တွန့်လို့တဲ့အမေကကျုပ်တစ်ချက်ပေးတာဖေးတွန့်လို့ပြီပေါ့အဲ့ဆိုတော့အဲ့ဒါပတ်စံတစ်ချက်ကိုပြစ်ချတော့အမေကိုမဆန်ဝင်ဝင်မရှိပဲနဲ့ဆိုပြီးတော့အဲ့ဒီထုံနေလေးနဲ့ဟိုချမ်းမြန်းလေးလှန်ရရဖြည်းဖြည်းပေါ့ဗျမထိပါဘူးသူကသူ့ပဲမွားဆိ
哦，这个像俺爷的，那这边都能拿那台机子做，对家是这对用着就行，别好，我用过，我这用过，我用过。哎你妈耶，我把那看那包装没喏？哎你妈的，鸡就哦，我把那光不过啊光，不过熟了不啦？哎光大猛了哎光做啊，多久熟了？你肯定路也错了哩。哎你妈过问人呐？哎光大又熟了？哎不过哎光哎对家是这怎么搞的光？王文喜大，我文武啊肯定路啊。文武也得米，哎，是了，皮也焦，文武焦，王文喜的皮也焦起来的嘞。文武也得吃一点了，焦的我都要，皮这样的话，那是了，哎，你表述变了，英语变了，不是你的家长了，焦没这样来的，但这样的，首先我不要没记着，英语变了的，文武英语前头那文来的，啊，没有没得有，哪里说来了，把别的啊，咱们听呢，咱们听呢，你也叫文言文语，没有。不是你直接背了，没路啊！因为俺技术呢，首先你也是个农民，我都拦路来了。文物也是俺文物片多的，没路啊！不是你直接找呢，过大都没路，没路路走的呢，外面。啊，把你表呢？不，昨天呢，交些，交铁路没压着，这么大压力，地大压力，我得打都没打成没在表嘛。但是路外面也来了，不都交呢？就怕不行啊！不，刚好的多少米多少，首先你也扒拉了的，路撇开的。就比如我过过几天嘛，哦，对家是得对牛嘛。华文学也赔的呀，文物也得掉，过文物撇多了。昨天那个都跟那点读书的撇多了，三三个高三个赔的，交边 A 边来了。哦呀，L 牛的，不老白白，我记着那里便宜的哦。就先 B 多来谈的，不一个就先出来的，那个 B 多嘛，没是 B 多的 ，B 多的一路 B 多的 ，B 多的。比如说，十年人家过来，俺们嘞，他穿的多，底下过来也晓得咩，俺弟弟工农啊，慢慢呀呀，哦，古堡里，奥努尼，给咩来搞，土农文的，农业农民的，农古嘛，都是前面呀，都看不起呀，前面嘞呀，喇叭屋面就那屋里那么多，古钱里面没得的，屋里屋内呀嘞，土农文呀，就那也刚盖的，屋里那，砌的楼又不土的楼盖的。哎嘛，不要变了咯！哎呀，你都有好好表达的，谁嘛那没脑瓜嘛的啦？就那些爸妈们才用的，姑娘表达话高嘞盖巴嘞的，就那吃的东西不吐的盖的，谁嘛那没脑瓜嘛的啦？就那家米的，爸妈们才用的啦，不管了呐。后面呢？哦，就那没上学面，看官等人考吧考，爸妈们才用的。上学面收入的，考也看的啦。吐啊，都啊，啊，对面路表示呀，米线路考嘛路，通通问下来，这都是经常讲的，处处转，用着古嘛路考嘛。哎呀，第一那要个是第没阿妈的呀，不都没要，别头天那要，这看了几天要，不老叫，哦，那扫墓的给人家来看。哎嘛，多少几遍了，哈，走路的碰上路边，有了有了。这个有些我背来的说呢，有把用的，一边嘛也多的，特别的，他妈用我没要过，钱收来的，老师你那伢，现在没。包容的路不过，刚才你说对象路边的，妈的，对象的结果这样，清楚哎，这包容伢的，现在那样，妈包容路边的，我用你面我怎么着？妈，这哪里妈的，都没有，都是得先，都是有钱多几点，有钱就得先不要，过有钱几笔，哎的，再问的啊，公伢，哎伢偏路边，这都是输赢，有钱用的多来点的，比吧比路出来点的，我有偏要赢，比多没比无，别扒拉了，因为有了。其他都九八用面的，几年年嘛的也多的，多大用哪面，大大用面的，哪也哪嘛的也多的，干哪用面的，那烤哪嘛的也多的，也大用嘛的，下嘛的也多的，没结果，没努力有效了。哎，就是没努力的结果 ，in the heart， the shackle in the heart， the wildness in the heart， 对了，英语里话，然后哎，气哪路跑的，娘的，我那抽看没，这退的呀 ，in the heart， 那龙哪的嘛，谁天嘛要多。就说，姑娘的话，这么些的事儿，姑娘表来表的，哦，对家的，他对娘的，在搞起，哎，变了了。那龙他的把 carry 就来了，哎，把那路 clinging up， 五把单的，
အင်္ဂလိပ်လို clinking at scary ယူလာလိုက်တယ် clinking at စိတ်ထဲမှာနှိမ့်ထားတာကတ်ထားတာအဲ့ဒါလေးကိုယူလာလိုက်တာပဲအဲ့ဒါခီလာဖြစ်သွားတယ်အဲ့ဒါလေးကဝိနိဗ္ဗာန်ဖြစ်သွားတယ်မလွတ်နိုင်ဘူးဒါကြောင့်မလို့အဲ့ဒီဒုက္ခမျိုးကဒုက္ခပေးမယ်ဒုက္ခပေးမှပြင်မြတ်စွာဘုရားကဘာဤတပံဧတသဒုက္ခသအဲ့ဒီချမ်းသာမျိုးကြောက်ပြီးသွားပြီဇန်ဒုက္ခအဲ့ဒီဇာနချမ်းသာကြတဲ့နိက္ခမဒုက္ခကုဏကံပုံကလွတ်တယ်ပဝိဝေကကဏ္ဍကိရတိနှထွေးနဲ့မမွေ့လျော်ဘူးကင်းစိတ်တယ်ဥပသမဒုက္ခငိမ့်ချင်းတယ်တံပါတံဘောဒဒုက္ခသစ္စာသိဖို့အခြေခံဖြစ်တယ်အာသေးဝိတပံအဲ့ဒီချမ်းသာမျိုးကိုမှီဝဲအဲ့တော့ဘာလို့ချမ်းသာလဲနိက္ခမဒုက္ခပဝိဝေကဒုက္ခဥပသမဒုက္ခတံဘောဒဒုက္ခချမ်းသာ၅မျိုးပါဠိလိုနိက္ခမဒုက္ခကာမဂုဏ်တွေကလွတ်တာပဝိဝေကဒုက္ခကင်းစိတ်တာဥပဒမဒုက္ခငြိမ်းချမ်းတာတံဘောရဒုက္ခသစ္စာတိဖို့တိမဲ့ချမ်းတာအဲ့ဒီချမ်းသာ၅မျိုးကိုတော့အာသေဝိတ္တပံမိဝဲမဲဘာဝေတ္တပံပွားမြောက်နဘူလီကတပံချိန်ဖန်များစွာပြုမယ်နဘာယိတ္တပံအေတ္တဒုက္ခတာအဲ့ဒီချမ်းသာမျိုးမကြောက်နဲ့တဲ့ဟုတ်ပြီနော်အဲ့တော့ကောသလတံအိဆာနေကလာဏိကုံးမှာနာဂိတဆိုတဲ့မထေရကမြတ်စွာဘုရားရဲ့အလိုအကျွေးရှင်းအနန္တမဟုတ်သေးဘူးဆယ်ဝါလောက်အချိန်ကဆယ်ဝါလောက်ဆေဝါ7ဝါ7ဝါအဲ့အချိန်လောက်ပါမြတ်စွာဘုရားတက်တော်30ငါမှာဖျားပြည့်ဆိုတော့တက်တော်45လောက်အချိန်ဒါဆိုရင်မှန့်ကြည့်လိုက်တက်တော်45လောက်အချိန်ဖြစ်ခြင်းကြောင့်ဖျားကလည်းဖျားရုပ်ကလည်းချောဘင်းရင်လည်းသားဖြစ်ဘာသာရေးလည်းကောင်းဆိုရင်လူတွေအုံကြက်ဖြစ်မယ်ဆိုတဲ့အချိန်လေး45နဲ့အရွယ်လေးမှတ်ခဲ့နော်ဦးငွေဟုတ်တယ်လေတက်တော်45တက်တော်45အရွယ်လေးဆိုတော့အရွယ်တကယ်ကြည့်ကောင်းတဲ့အချိန်ဖြစ်မှာပေါ့ငကွက်မှာဖရားလေအဲ့တော့ပိသက်တရားအုံအုံနဲ့အာဂေါရမဘုရားအဲ့ဂေါရမကိုတွေ့ဘူးချင်းနဲ့တွေ့ဘူးချင်းနဲ့အုံအုံဖြစ်တော့အဲ့ဒီမှာတဲ့နာဂိတာငစိမ့်တွေငားရွေးနေတဲ့အတိုင်းပဲဘာသာနေလဲကွာဆိုအရှင်မြတ်ကိုတွေ့ဘူးချင်းလို့တွေ့ချင်းလို့ပြန်လှည့်လိုက်ချီတဲ့ဖရားမလို့ပါနဲ့ဖရားဒီလူတွေအရှင်မြတ်ကိုဥပရိအရှင်မြတ်ရဲ့ယူပတ္တနာရုပ်ရည်လေးကိုဖူးတွေ့ရရင်တော့မှသူတို့တွေခြေနှက်လောက်ပါတယ်ချက်သန်းနာဂိတာမှားနေတယ်တဲ့နာဂိတာချက်သန်းနာဂိတာငါဘုရားရှင်သေးရသေးနဲ့အဲ့ဒီအချမ်းရံကြောစောတွေနဲ့မာသမာကမမပေါင်းဖို့ခြင်းရသောအချမ်းရံကြောစောကလည်းမယံငါဘုရားနဲ့မာသမာကမမပေါင်းဖို့ပါစေလင်နှစ်တဖူခရတွေ့လားအဲ့ဒီချမ်းရံကြောစောတွေနဲ့ငါဘုရားမနေခြင်းဘူးတဲ့သူတို့လက်ကနဲ့မတွေ့ခြင်းနဲ့ဘာဖြစ်လို့လဲတဲ့ဒုက္ခအစ်စ်ရနေသူတဲ့နယိမတ္တနိက္ခမဒုက္ခတာခုနပြောပြီကာမဂုဏ်တွေကထွန်းမြောက်တဲ့ချမ်းသာအပေါင်းအသင်းနေကိရိတာတွေနဲ့မွေ့လျော်တဲ့ပဝိဝေကအဲ့ဒါကကင်းလွတ်တဲ့ပဝိဝေကချမ်းသာဥပဒမကိရိတာငြိမ်းနေတဲ့ချမ်းသာတံဘောဓဒုက္ခတစ္ဆာလေးတန်ကိုသိထားတဲ့ချမ်းသာရှိနေတဲ့အဲ့ဒီချမ်းသာမျိုးကိုနိကမလာပြီးအတ္တအကိစ္စလာပြီးအကိစ္စမလူမပင်မပန်းမနဲ့လူလူချင်းချင်းချမ်းချမ်းသာသာရနေတဲ့ပုဂ္ဂိုလ်အတွက်တော့တဲ့အဲ့ဒီချမ်းရင်အကျော်စောတွေက0ပဲသောတံမိင္ဂဒုက္ခမိဒ္ဓဒုက္ခလာဘသက္ကာရတိလောကဒုက္ခသာရိယေယအေးခုနကတုန်းကပြောတဲ့ဇန်ချမ်းသာဝိပဿနာချမ်းသာနိက္ခမချမ်းသာကိရိကံဘဝကထွက်တဲ့ချမ်းသာပဝိကချမ်းသာအပေါင်းအသင်းတွေနဲ့စိတ်ငြိမ်ပြီးတော့ကင်းရှင်ပြီးအေးဆေးတွေတယောက်တည်းနေနေတဲ့ချမ်းသာဥပသမဒုက္ခကိရိတံငြိမ်းတဲ့ချမ်းသာသံဘောဓဒုက္ခတစ္ဆာကိုသိမဲ့ချမ်းသာမျိုးကိုအာကိစ္စလာပြီးအာကမရတဲ့ပုဂ္ဂိုလ်မျိုးကတော့အဲ့ဒီမိန်လဒုက္ခမိဒ္ဓဒုက္ခလာဘသက္ကာရတိလောကလက်လာပါရေးရမယ်အယူသေးတွေခံမယ်ကြော်စောမယ်ဆိုတဲ့ချမ်းသာမျိုးကိုသာရိရိယတာယာလိုက်မယ်သူတို့စိတ်ကမလွတ်လပ်တော့ဘူးသူတို့စိတ်ကိုမပြင်းနိုင်ဘူးသူတို့ဟေးအစားစားချင်းဆိုတော့ကျင်ကြီးကျင်ကမှဆုံးနေกว่าတယ်တတ်တတ်နေတဲ့တော့အကျိုးဆက်ပဲယူပါယုံလေးရုပ်ရှင်လေးသွားကြည့်သချင်းလေးနားထောင်ဟောအဲ့ဒီကိုကြီးကလည်းရုပ်ရှင်လေးကရုပ်ရှင်ကခွက်လည်းမပြီးပီးရဝိဘယောကဖြစ်သွားပြီလေကိုကြိုက်တဲ့အတန်လေးဟုတ်ပြန်ကိုကြိုက်တဲ့တန်လေးပြီးသွားပြီလေပြရဝေပြောကပြရနဲ့ချစ်ခင်စုံမဲ့ဆရာတွေကဝိပရိနာမယထပါဝဟုတ်ပြန်အဲ့ဒါလေးကကင်းကွာသွားတဲ့အခါမှာတောကပရိဒီဝဒုက္ခဒေါမနတဟောဆရာတို့လည်းအမေနဲ့ပေါ့ဗျာဟိုလူမျိုးတော့ပေါ့ဆာပေါ့56ဆိုတော့အမေနဲ့တင်းနှန်းတစ်ခုသွားတတ်တော့အဲ့ဒီအမေအတွက်တင်းတဲ့နေရေးပြီးရတော့ကိုက55 16ဆိုအငယ်ဆုံးလေးဖြစ်နေကျန်တာအကုန်လုံးကအပြူကြီးတွေပါအဲ့လိုတွေပေါ့ဆေးဆရာမတွေဆရာဝန်မတွေဆိုတော့ဒီကလေးလေးတယောက်လေးပါတော့55နှစ်သားတွေပါဆိုအားလုံးကဝိုင်းအလိုလေးချစ်တာပေါ့ဘုတ်ခွန်ကျွေးမတက်ပေါင်မော်ထိုင်းအဲ့လိုမျိုးတွေ
no, lichin tu, lila ikhiri tua, alu telau kan telau so, ni amari ni. Pura ni rolemu, cai de lemu, alu cai de segi lemu, kan? Segi lemu tayar de, tu nene, hari mana ni dia alu masuk dosoi tu nene, cai ni je nene, ku, perempat jatana belut de lese, dotena, betoma, siapa cingka polong kami tu matuara, tuara so, baik dia sah ni, tu kena naik dene dia ada, kuna ini pilihan alu, tu mian masah, baik a sah ni. ตุ้มยาซาเลยซาซาเลยซาจังนะบ่เอริกามาเสียรอว่ามีตาเปียงอยู่ดิซาจังเนี่ยเจอแล้วสึกกอดตาเนี่ยโดนแล้วโดนแล้วบดอมลูจ้ามาบาซาจังเปียงอยู่ตุ้มปองญุนะเลยซอละเจอว่าจะประสันทุกข์เอี้ยนตุ้ยเลยปี้ๆเบิงอ่ะพี่ดิตะโดนแล้วอัจฉิงอ่ะบ่ต้องอ่ะเนี่ยเสียรอเตียซะกาดิเปียวอยู่เสียรอว่าละอัจฉิงบ่กองเอริวุฒิเตียละเปลี่ยนจုံเลยเปียตะกาดะกะมาดิเนี่ยเตียเปียวพี่ซอยังอมีโดนแล้วประสันละตองละตุ้มีดิด้วยบ่มา ปะสันตองไปแล้วตุบ่มาตองน่ะบ่กูปะสันนี่เล็งกาติตองนี่ติปาตัวลงชิงเลยเฮ้โหเนี่ยติล่ะเนี่ยออกจ้าเลยแช่ดิไม่ยกเอาสิยกไอ้ตะลั้นลงไล่ไปได้ไอ้ตะตากิดามาดิตุดิปะสันตุตุบ่มาตองน่ะบ่กูหมုပ်ดิลงจุยดิแช่ดิโหนี่อ้วนเว่ชิ่ๆเปียวตะมี้ดิอะหลุไล่หลุล่ะเสียรอไกษะวิสาจี้บิซวยตาเลยเมี้ดิโหตากิดาเปียนน่ะเมี้ดิตาเอยยอมาติ่งไปละตองติ่งไปละโอ้งาเล ตัวเตียรี่ฮอนี่ดีดีรู้ปูรีรู้เอเดล่าวิจิอาดีเลยไอ้ส่วนไม่ตาอุปสรรคเนี่ยจ้ะหรอตีเจ้าปีเจ้ามาท้ามาท้าไอ้ดีใจเสียรอปัสสาวะตรงเลยตัวทุบไปเพราะว่าสิ่งสูตัวเตียรี่สกับพี่นี่เลยไม่ตาอุปสรรคเนี่ยจ้ะหรอตีเจ้าปีเจ้ามาท้าอะไรสูงมากกว่าปีอ่ะจิ๊กตัวจิ๊กเนี่ยทัวร์เสียรอไอ้ลูกยิ่งลูกเสียรอเลยไอ้ลูกสรอโอ้เตียงเดียวเนี่ยกูเล็บเปลี่ยนวุ้ยเลยเลยบอกว่าพี่เจ้าเนี่ยตัวก็ท
ตาไม่โดนแล้วจองเปียวเลยปีมาหมดတော့ตัวอะไรโหลမျိုးมันเนี่ยตองหลูปิ๊ดโหลไม่อ่ะกสิเนี่ยเนี่ยชื่อแล้วเสียรว่าไอ้ฉิ่งจ้ะมาหลุดแต่เนี่ยชื่อတော့ဟောတမသူอ่ะတူတွေ့အာဒီจอဒီဒုက္ခတွေအပေါင်းသင်းနေเนี่ยမွေးလျော်နေတဲ့ဟာမျိုးကိုမကြိုက်ဘူးလေဆိုတော့ဒီလိုဆိုရင် ကိုမမောတွေ့တာရဲ့အရာအဲ့ဒါသူကအဲ့ဒါကိုမကြိုက်ဘူးကိုကလည်းစားကြတယ်အခုနားလေးပြန်ပြောစားကြတဲ့ခါကျတော့ပြောင်းဖို့ပုံလေးစားကြတော့နည်းနည်းတင်းသွားတယ်အဲ့ဒါဘေးနာအမတယောက်ကဆရာတော်ချက်ချက်သွားတယ်ဘဝတနာသွားတော့နောက်တနေ့လေကျတော့တင်းနေရဒုတိယလေကျတော့ပြောင်းဖို့ပုံနွေးနွေးလေးအဲထဲကိုထည့်ထားတော့ကိုတို့တော်တော်အားဟောင်းရကောင်းတယ်အော်ဒီပြောင်းဖို့ကပူရဆိုရင်ဆင်းအော်အဲ့ဆော်ရီဒီဘုတ်
ตุรุมกุลีสามรู้เจียนว่าอะไรที่มันสูงมาสามเนี่ยเช่นได้แล้วคุณเอาเล่าเดี๋ยวเอามาเล่าเดี๋ยวบอกว่าเด็กมาอ๋อที่คลีนนุ่งเลยด่าตัวเอ๋ยเราภาษาแล้วเนี่ยพยองผู้พยองผู้ปูนุ่งนี่ดิพยายามจะปูนี่สุดแต่เนี่ยกูมาเวียใช่ไหมแล้วคิดว่าอะไรส่วนอะไรส่วนไม่มาเล่าไปเลยอยากรู้ไปดูที่มาเรื่องเช็ดว่าเลยเอาไว้เนาะแต่ละนั่นละเราปีเต็มนั่นปีว่าใครจะรู้ว่าสิ่งที่ตุรุเนี่ยไม่ค่อยไหนไม่ค่อยจะมู แต่มึงโง่จริงดิวเซมอสเซนวีมิโอเลเลเวอะไรจะมาลุยสัวอะไรแบบประมาณนั้นอ่ะโอ้เควเควแต่เช่นนี้สูดูเนี่ยเปียวเวซ่าหรือว่าทำไมนี่ว่าทำไมเราไปเช็ดยาตัวเฮ้คลีรีน้ำมันเสร็จแล้วอ๋อแล้วเนาะตัวเองไปแล้วตัวชอบตัวเราว่าตัวมันยามาชีจะไปลุยปีจำไปลุยปานยาเปียวอะไรเดี๋ยวทุลักทุเลดิวโอ้ดีมากเลยอ่ะไม่ได้ปูเช็ดเด็กบอกภาษาเนี่ยคุยอ๋อตัวเมียจานตัวอะไรสัว ก็มีอะไรปูเช็ดดีว่าเราดีสวยด้วยเราสวยด้วยเราอ๋อดีมาเว้ยอะไรจะมามาเอ๊ะแต่พระสุขก็พูดเลยเด้อพูดเนี่ยเนี่ยก็เซมุสเซนุยมิโอลีลีเว้ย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 เ
ကိုယ်ကိုယ်ရဲ့ဒုက္ခလေဟောဗျာဝိပရိနာမဖောက်ပြန်သွားတယ်အညတာဘာဝတမျိုးတို့ဆိုတော့တောကပရိဒီဝတ်တို့အဲ့ဒီမှာဆွေးနေမှာဆိုးရင်သွားပြီအာတောကတွေဖြစ်လာတယ်ဆိုးရင်လာတယ်ငိုကျွေးလာတယ်ပူဆွေးလာတယ်မြည်ရီကြတယ်ဟောကြည့်စမ်းရုပ်ရှင်ပြီးသွားပြီချစ်တဲ့သူတွေနဲ့ခွဲရတယ်ဟောပြီးရနဲ့ချစ်ခင်မြန်လို့အတော်မြို့သမီးများအာရုပ်ရှင်
Tanche, the Kuba, Papi, couldn't the Yam Yale. We were in Ama, Papi and Ware. And she in Yale, you in Ware. She need on Chandarabia. Tuka wouldn't amia the Titi Tuka. She need on Chandare. We bring Ama Tuka, Papi on singer. Dinaga, Theodore, Tamwe goes in Naga. The Ripetan, Sadubo, we got the Ripetan Chow, Edimasero, Ningavish, Yanni, Kamitiani Hoa. เงยตีดาวเงยเตียรี่ฮอพี่รอโหถ้าว่ากูเซลิงอาหลอกพอเตียรี่ฮอรอไอ้อ่ะตามิกูจะรอตะกาเดียวน่ะเปลี่ยนดิอาเช่เมียอะไรไอ้ตามิเนี่ยเอาเทมจีเนี่ยตะบี้รอกาเปียตะบี้รอกาออกมาซะตรงตรงกาจีมะมะยะมาตุก้องเลยน่ะกาแล้วซะรอเตียรี่ฮอพี่รอไอ้หลูลีพี่รอมิวเร็วซาอู้ยุ้ยเสียชื่อเลยลั้นตรงเซลตั้วมาตะป้องลาพี่จ่อชื่อเนี่ยปูละเฉยหมด อันไอ้ตามีเนี่ยว่ากูละกาลิซองกูเส้นเผ่จั่วมาเลยลั้นตรงเซตั้วมาแล้วเดี๋ยวเดี๋ยวมิวเลยตั้วมาแล็กเข้าไปแล้วกาลิหลู่เลยป่ะอันกาชิงเนี่ยเช่นเนี่ยชิงกันจั่วซะอยู่ชิงกันถ่ายเนาะฮ้อกาก็ก้องเลยเปียวไข่หมดถ่ายจั่วอิ่งเลยจ้ะทีมูเนี่ยเนี่ยป่วยซื้อได้ไอ้อะกูเนี่ยเอเนี่ยเนี่ยตะหลอกปูเลยนี่กินตะเฉ็ดโทรโหลเฉยอยู่อีมายาดาชิไล่จ้าอ๋อเจตุทันไล่จ้าดีตามีจะมาฉันทําบ่สิตรุกาอีซ
ตนายเราสั่นนายกว่าเราเนี่ยตนายเราว่าสั่นตนายเราเชิงเส้นอะไรกันวะฮ่าเนี่ยเราไม่ได้ถูกขังซาเลยกาลันเลยจะปูนะเดี๋ยวเราลาบิจ่อช่อเช่นเลยอ๋อคุณอาตรงว่ากาลีบอกทายนี่ตรงว่าทีทีตุกันวุรินามาตุกันตุกันตุกันวุรินารุติเยี่ยมมาเดี๋ยวมาเดินนะเดี๋ยวมาเดินนะกูวิธากาลกาจีกันมีเลยอะไรตุกันนี่เขาเนี่ยอยู่แล้วสุลาบุรณะตุก วิธากาลกาจีกันมีเลยจะมาเดินนะทีริมากับพี่เลยตุกันตุกันวุรินารุติทีทีตุกันสิ่งนี้เนี่ยตีนี้เนี่ยเช่นมาเช่นอะไรวิบรินามาตุกันพ่อพี่น้องยังเสียเลยปีกุกุเรกุเรกฮ่าปูเลยจอดีทีเลมาเป่าฮ่าปูอ๋อคุณอาตรงว่ากาลีมอยู่มือเรียเลยมวยกาลีเลยก้าวไปว่าอะไรมาตุบออกมาทายเนี่ยเลยยาอะไรอ่ะทีสิ่งนี้เป็นเช่นอะไรวะล่ะเช่นเช่นไม่ดุยคนเลยยาเลยทีทีตุกันวุรินามาตุกันได้ไหม ก็เช่นเดียวกันในตัวนี้อะไรเช่นเดียวกันเนี่ยปีนั้นชิคกี้พายนู้นอะไรในตัวนี้อะไรชิคกี้พายนั้นสั่งยังไงกูเองน่าสงสัยที่รู้ทว่าตัวอยู่มาสักการ์เนี่ยฮอตุกาเจ้าเลยสบู่ดาพยายามลูกดาเตียนเนี่ยพี่เลยไม่พี่ว่าพี่ว่าพี่กูเตียนกูเตียนตรงเงี้ยเอาไปเนาะไอ้เนาะผมมาอย่างฮันด้วยลูกแก่เด็กคุยมุ่ยอย่างเต้นนู้ดูไม่คลีดูลูกเงี้ยรู้ว่าสูงเกล้า แล้วเช็คเงินปองนี่สติเลยเรตุติเลยเช็คเงินปองนี่สั่งยังไงกูเองน่าสงสัยดีดูตัวเดียวมาสักการ์เนี่ยโคตรขาดใจเลยสบู่ดาพยายามลูกดูดาเตียนเนี่ยพี่เลยไม่พี่ตีเลยทำไมดีชาวจีนพี่เชียงยอบุมาอย่างฮันด้วยลูกแก่เสกเว้นเต้นนู้ดูไม่คลีดูงูร้องงูยังเนี่ยงูร้องมาพี่ลูกงูไรด่าเต้นนู้ดูไม่คลีดูลูกใช่งูรู้เลยไม่พี่ไปอะไรเว้ยสอะไรเลยจีเลยพี่โอ้ลูกดูดาเตียนเราสิเลยที่เห็นยังมาพี่ในมู ตีรับเอ้ดูดการว่าเดี๋ยวที่ยังคนก็ไม่จะรับจะโยมไม่ยาลูกพี่ยัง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 ลู
ตัวเนี่ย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 เนี
ပါတိကူလျက်တဲ့ဆက်စုပ်ခြင်းဖြစ်မဲ့၃ခုတုဘနမိတ်ဒုက္ခနဲ့တုဘကနေတယ်ချမ်းသာတယ်ဆိုတာတင့်တယ်လို့ယူဆထားလို့အဲ့ဒါကိုအတုဘလို့ပွားပွားရင်တုဘနမိတ်တာယာဘွယ်ဖြစ်တယ်လောကီဒုက္ခတွေမှာဆက်စုပ်ရလို့ထင်လာပြီးတော့အေးဒုက္ခအစေရတယ်မယ်ပြီးလို့ရှိရင်ဖသ၁၉တပတ်၁၉နဲ့မျက်စိနဲ့ယူပါရုံတွေ့ဝေဒနာပေါ်၁၉တပတ်ဇာဝေဒနာ အဲ့ဒီ၆ခုသောတာဂန္နဇင်ဝကာယအဲ့ဒီ၆ခုမှာအနေစာလို့ရှုရင်ဖသမှာဆက်စုပ်ခြင်းဖြစ်လာလိမ့်မယ်ဥပါရဏဆွဲလန်းပေါ်ရန်ငါးခန္ဓာမှာဖြစ်ပြလို့တင်းတင်းရင်ခန္ဓာအပေါ်မှာဆက်စုပ်မှုတွေဖြစ်လာမယ်ဒါဆိုပြီးပြီပေါ့အဲ့ဒါဆိုရင်ချမ်းသာတဲ့အစစ်တွေရသွားတဲ့ပုံကိုယ်တွေကသာသနာကိုကြီးညိုပြီးဆိုရင်ဣမေအဲ့ဒီခုနကတည်းကဘုရားပေါ်မှာကြီးညိုပြီးဒီတရားတွေဘုရားဟော
ตุกขะอสิตุอุฏฐิวาบิขีละโลขอเดเมียริญ่องนี่กินตัวบิอ้อกามกุณีปอมาละรากะกินตัวเดโกขันนะกายะปอมาละกายะนุปัตตะนะโลยากะกินตัวเดรูปิสุเดผัตตะยะระณะปอมาละกายะนุปัตตะนะโลยากะกินตัวเดอสาสาบิตายะระเตยะทุกขะลองเนมะเนรอวุปิโลชิงโกชุมะปัวเมียนนี่เดจินทงนี่เดเปมะสริยะโก นบีด้วยอ่ถอกปันโลมะลุดอเปนเนนิพพานด้วยถอกปันลุบีเอราซอยอีเมปินสะขีละอีเมปินสะสีตอขีละสีตอวินิพพานะอีสิยะหญ่องตันเตนนี่สิยะเลัตถิติฉีญินนี่ตุตมะตุตมุสิงนะก้องสวาเปเพ่นั่นดีผิ่ตอโททุกขะโลจินสึกกูปิ่บเปลี่ยนไลตอปกุติเอธรรมวินิอีธรรมวินิยะตาตนะมา ဟုတ်တယ်ကြီးွားခြင်းဝိရုံကြီးစီပင်ဝေပုံံပြန်ပြောခြင်းသူအပိစိတ်တတိရောက်ပါတော့ဤအဲ့လိုပုဂ္ဂိုလ်မျိုးကဒီသာသနာကြီးထောက်ပံ့ပြီဆိုမှတော့ဒုက္ခအစစ်ရင်ဝယ်ရှိသွားတဲ့ပုဂ္ဂိုလ်များဖြစ်လေတော့ကြောင့်ဟောသာသနာကြီးကလည်းစီပင်ခြင်းသို့စီပင်ပြန်ပွားခြင်းသို့ပြန်ပွားမယ်ဒီတရားတွေကိုနာပြီးတော့သာသနာစီပင်ပြန်ပွားဖို့ဘုန်းတော်ကြီးတွေမှာလည်းတာဝန်ရှိသလို ဖုန်းတော်ကြီးများကပရိယတ်တိလုပ်ငန်းများပရိပတ်တိလုပ်ငန်းများကိုအာသွန်ကြိုးပမ်းလုပ်ပါမယ်။ဒီဖုန်းတော်ကြီးများကအာသွန်ကြိုးပမ်းထမ်းလိုက်တဲ့လုပ်ငန်းအဲ့ဒီလုပ်ငန်းများကိုအသိဉာဏ်ပညာရှိပြီးလှူရတန်းကြတဲ့ပုံကူမျိုးလိုပါတယ်။တရားတရားကလည်းတန်ဖို့ရှိပါတယ်။အဲ့ဒီတရားတရားမှာတတ်တာကိုအဖို့ပြုပြီးပညာကိုဆရာတင်ရပါလိမ့်မယ်။ဒါကြောင့်မလို့ဒီသုခသုခံလိုခြင်းစိတ်ကိုပြင်းလို့မြတ
Kaka. Kuna Bioga Bibi. Kuna Bioga Bibi. Nadi Tuka Reda Dalu Pio Bibi. Who would that Tuka Yahu Pio Bibi? Oh, we know. Era Tima Babio Rale. Tiwa Manota Zabati Yo. Again, Mia Dimate Yahu Illuminate Gudu Gomune. A Chu Mere Sura. Yes, Babiaga. Aba, we done. Bawa Nabi, Mabawa had a sick. You mean machine, sick thee. Mahato, Anata yet, now what did he? Bawa Nan, Mabian had a sick thee. A Juma, a GG Peters, nothing and Lena Gupiora. Tisego, Mabian like you. Piozo, Katakara Bobu, Tanya Kokara Bobu, Pankara Bobu, Eddie Logi, Tempabio. Oh, we know. Say name Mabian like you, Dora say Matangan like you. Loba say Matangan, the Mattai Pankaya. Toda say Matangan, you do Tanya Cook, yea, Chia La Panthea and B, Tonga Aram, Mabio, what did he do? And I love you, do Miss Piaga. That Danda be. Don't go even at Nathan Yabi, who be home. Mahato and Natan Yatan, what did he so da? Eddie Dan, Dinet Dana go to Gomu later, Dinet Diawa Illulated. Eddie Diawa Illulated, teaching you. A Jumere to Palubiora, Lesoro, Diwa Manota, Thamatio. Dinet Diawa Illuging your Lucy in the city. Mara, Biama Edriani, oh, Biama Mini, the Chitwame. Tadama Nabi, Eddie. Lumen, I mean, Piama Menu, Susie, a Jugu, Pim, Pinado, Lepuna, Pun, and Zadi, Zarabiadi, Maranadoga, Bridi, Waduka, Domina, Dupayata, Zadi Biri, Una, the Toka Biri, Toga Bridi was sewing, Mutui, Pusuia, Biri, Taka Taka Pit, Kanari Pit, Ironari Pit, Presa Tumba Setema, Presa Tamubara, Woodani, Presa Tumba Woody, Tara Manu, Baby, or Kiwan, and Dukata, Toga Kanami, what did he? Eri Toka, a soup of you, being you, Mahato, a chee, a jumer, a dupura.
Eri tu kah di jisir lu khawar eh. Tu kah lang apa gule caji di yama, kaji di yama, nengen yeri kau ma, siwa yeri kau ma, anar yama, ma bawa u. Dewa manusia tempat di, dusi di nasi di, bermasi di, uya binyanya dole. Kandari pin ni de, zati zara biari marana eri nasi ni nalu di me. Bawa si ni jendri bi ni, era gube tu kah kandata mewa, tu kah ya suwe ji, perasa tu masa ji leni na lu pujan apa. Yamlo Zati be doka, so then needed a chill like Zati be doka, lo chill like Dane Yad had a kudo, logo to the paraka pipazi, loga a lumio jong, Uba Nakana, Chong Yong to a chicken pipazi, a little chicken pia on Songya Yen, Ria Dama Bimuka, Ria Ria Tayago, she should view it, Doki na a DY, T, E, CY, the lower the senior. Pria itu na wanza syarat senyiri, hari senyiri kita na mana mi pemin penya dole, di zari tu bawa ku mewiru hari ya jamu di kemaya, hari ya hari itu ya ku udah di hari nara, di kudori lode lu mewiru suin, canda sepi balik me, no, canda sepi balik me, era jamu lu, wewada wadina wesenya kaya surali ku opana segda mewa segali piyung ne canda rehi. Oh, di dunia ini, di dalam sisi Arabia, kalau di dunia itu, nazar mana? Di zati bi, zarabi, biati bi, mana bi? Oh, nanti itu kah bi? Kini aku, pion ini, di dunia balal, sekali open na, bila piyung ini cendera lagi, ada tu kalang sepeh. Hello, solusian, jago yang ini lu cendera, mana dah tu kah do? Adi cendera, oh, tu di ni dua yang cendera de. Nasi ini ya, daya apa? Pukau apa? Oh, nasi ini zan cendera kah, pukau apa? Sanchandare, wibadana chandaka pukong mebo, wibadana chandare, mechandaka pukong mebo, mechandare palatuka, puwenzanima, muli kong leida, mechandashi de pukua, puwenzare chima ye chuare, tamizare, songatweare, kanda wunyu, uzuin siara, thought about him, ja bibi, suinole, thought about him, pu yobi. Jawab itu siapa tu? Yang aku dah ada, nama Pony Wenme, aku bawa aku Taiwan untuk amal bukan jauh ni ada, oh, ni. Okay, ni ada bermakna untuk apa ni siapa tu? Poli Wenzalan ye, ni bannya, pusing kiri ni, ni bannya pada dah ramana bisi, ramana bisi yo, oh, ramana bisi ni, ah, Wenme ya, ni bannya siapa tu? Wenme mana lihat GB ni ni ada, di pani dia, ni bannya pani GB, aduh ni terbawa. Nibahannya pune dejing tidur ni esok. Pulau ni yang lain mana? Pulau jadi asyik lah. Misalnya macam mana? Pama macam pelat sama apa? Adi tadah pergi pelat sama pernah. Sekali yang itu pujian na kau na bo. Adi pujian na le nibah jadi kan dah nibah wen tinggal ino kau mi bo. Tadi nibah cendera tiada miamun biru. Adi pelat tu kata pujian na le nibah na tu kan nibah cendera gu adi wah di sekali gu pin sahnya ni macam le. Ha. Tukar lojin segu pinsu di mana, ada di sahaja ni ni lepia. Segelego pin lah yang, ni mana tukar, ni mana cina ti yang, di wadi sahaja ni ni, ada di sahaja ni ni. Ii, cakap malu, sedok kira lo korang guna rumah tanda ya, payah daya tangga rumah tanda ya, nyok. Wini mana lo korang, yubayu ni mata mende loba, kokhana kota mende loba, kama kong ni tama mende loba, era di sini no, seg pinbu malu ebu, eri sewa do te yang kini no. Sepian bu luar mana ni? Kalau soalnya payah bermata daya, kenal cium yang ni, tadi kengkati masih bana, demi nak kengkati payah bermata daya masih bah, tangi tangga bermata kengkati daya masih bah, tikaya kucing dong ni tikaya bermata daya masih bah, masih cium balik me, tadi mas sari tu kene jutia cime tanya naib beti bama, kau kubi dalu korai amian tuaje, nada mana macam ni cini masih bana. Miang aze kini si pin bida apa balik ni? Sedo wini benda, kama kau ni mama loba ni maka, kakuye kaya boma kaya, hari bori boma loba ni maka, jodih apa ni maka, oh, pin, tadi mama ni pade ayah le chana diri, ayah le chana diri, chana lu macam ni, saya le chana diri, teman saya di saya kau na chana lah le macam ni. Pin kudu kaum mian le, di kudu kaum mian le, naya tu guri yau mesure, naya tanah di la piuja doka, naya yau yang semua teman nyamun nyamun tanah sanyu, naya bau iman nenek kamu kau naya mewu, tepengan ya kanza kapin, aman yau ye cian dua tujuh tanah yu, mau betul sih, ay tanah mesure, adi
Ngaku segu rote yari ne pien lai di suin meshi lai da ne tukha dojin seku pien tukha seku ya wale me. Tayamulo zana tukha san chanda vipadana tukha vipadana chanda mega tukha me chanda pala tukha po chanda neibana tukha neiban chanda rogo gozi ko nga ya nangya gongdi piyue mimiru seku adidi pien piyue chanda seku yashi kanza nangya wazi kongdo atari.